ွေနိုင်ကိုပြင်ဆင်ပေးတဲ့ဖျားသခင်နာမတော်ကဘာဆက်ဆက်ဘုန်းကြီးပါစေ။ True AM Personal Ministry ရဲ့ဖျားသခင်နှုတ်ကပတ်တော်လေ့လာခြင်းအစီအစဉ်မှာလိုက်လိုက်လဲလဲကြိုးဆိုပါရစေ။ခုအစီအစဉ်ကတော့ပတ်စဉ်ဥပုသ္စာပြတင်သံဖြစ်ပါရစေ။ယနေ့အတွက်သင်ခန်းစာရဲ့ခေါင်းစဉ်ကတော့ခရစ်တော်ရဲ့တွင်တင်ချက်များထဲမှာဖျားသခင်၏ပြည့်ညတ်တော်အကြောင်းဖြစ်ပါရစေ။နှုတ်ကပတ်တော်လေ့လာမှုမစတင်ခင်မှာဖွင့်ပြမဲ့တန့်ရှင်းတော်ဝိညာဉ်တော်ဖျားကိုဆုတောင်းခြင်းနဲ့ဖိတ်ခေါ်ကြပါစို့။မြင့်မြတ်တန်ရှင်၍တသမီတို့ကိုလွန်ချင်းမြတ်နိုးတော်မူသောဖရာကိုရောရှင်ဒီမနေ့ယနေ့နောက်မပြောင်းလဲသောသဘောနှင့်အသက်ရှင်တကယ်တို့ကိုရောရှင်တို့တော်ထွက်စကားများဒီလဲမနေ့ယနေ့နောက်မပြောင်းလဲသောစကားများဖြစ်ကိုရောရှင်ပြည့်ညတ်တရားဒီလဲပြောင်းလဲခြင်းမရှိပါလူတွေသာပြည့်စုံခြင်းမရှိတော့လဲကိုရောရှင်ပြည့်ညတ်တရားဒီပြည့်စုံလဲရှိပါ၏ကိုရောဒီတသမီတို့အတွက်အကောင်းဆုံးသောအသက်ရှင်နေထိုင်မှုနဲ့ကောင်းဆုံးသောကျင့်စာရိတ္တကိုကိုရောရှင်ချမှတ်ပြီးသောနိလန်ဖြစ်တဲ့ပြည့်ညတ်တော်များသည်ယနေ့အတွက်ကိုရောနှင့်အတူရှင်သန်လျက်ရှိပါ၏ထိုအရာများသာသမီးတို့အသက်သာတွင်လိုက်လျှောက်နိုင်ဖို့ရန်အတွက်ခွန်အားပေးရင်းနဲ့ယနေ့ကိုရောရှင်တို့ကပတ်တော်ထဲမှကိုရောရှင်ရဲ့တွင်တင်ချက်ဖြစ်သောပြည့်ညတ်တော်အကြောင်းဆွေးနွေးသောအခါလေ့လာသောအခါကိုရောရှင်ဝိညာဉ်တော်သည်သာသမီးတို့ပေါ်၌ကင်းဝတ်လျက်နားထောင်သောသူတိုင်းနာလေနိုင်ဖို့ယံတန်ရှင်သောဝိညာဉ်တော်မှဆပေးသနာတော်မူပါသခင်ယေရှု၏နာမတော်မြတ်၌ဤအချိန်၌ကိုကိုတော်လက်တော်ထဲသို့ဆက်ကပ်အနံပါれဖရာအာမင်အားလုံးကျေးဇူးတင်ပါတယ်ယနေ့အတွက်အခြေပြုကျမ်းကတော့ယောဟန်အခန်းကြီး14ငယ်15မှာတွေ့ရပါတယ်ယောဟန်အခန်းကြီး14ငယ်15ငါကိုချစ်လျင်ငါပညာတို့ကိုစောင့်ရှောက်ကြလော့နောက်တော့ခေါပြန်ဖတ်ချင်းဖတ်ပြချင်းပါတယ်ငါကိုချစ်ရင်ငါပညာတို့ကိုစောင့်ရှောက်ကြလော့ရိုးရိုးရှင်းရှင်းလေးနဲ့တူတူတုတ်တုတ်လေးနဲ့အတိတ်ပဲဆိုလိုရင်းကိုရောက်ရှိတဲ့အကြံချက်ကလေးဖြစ်ပါတယ်ယနေ့ခရိယန်တွေရဲ့ယုံကြည်မှုပုံစံမြောက်များစွာရှိပေမဲ့လို့အုပ်စုအားဖြင့်ခွဲမယ်ဆိုရင်ဘုရားသခင်ရဲ့ပညာတော်ကိုလက်ခံပြီးတော့ပညာတော်ဟာအသက်ရှင်သေးတယ်ဆိုတဲ့ယုံကြည်တဲ့အုပ်စုတစုရဲ့ပညာတော်မလိုတော့ဘူးလို့ယုံကြည်နေတဲ့အုပ်စုတစုရဲ့အုပ်စုနှစ်စုပဲရှိတယ်ဆိုတာကျွန်တော်တို့အနေနဲ့အုပ်စုအနေနဲ့ခွဲမယ်ဆိုရင်သိတာပါတယ်တချို့လူတွေကဘယ်လိုယုံကြည်တယ်လဲဆိုတော့ပညာတော်ဟာဆိုရင်တဲ့ဓမ္မဟောင်းကာလမှာရှိတဲ့လူတွေစောင့်ဖို့လိုပေမဲ့ဓမ္မတက်ကာလမှာရှိတဲ့လူတွေစောင့်စရာမလိုဘူးလို့ယုံကြည်ကြပါလေ။ဘာဖြစ်လို့လဲဆိုတော့ခရစ်တော်ကိုဓမ္မတိကာလကလူတွေဒါခရစ်တော်ကိုယုံလိုက်မယ်ဆိုရင်ပြီးပြီလို့ယုံကြည်ပါတယ်။ပြီးတော့တချို့ကကြတော့ဓမ္မဟောင်းကာလကလူတွေကပညာတော်မစောင့်နိုင်လို့ခရစ်တော်လာပြီးအသေးခံတာဖြစ်တယ်။နော်ပညာတော်စေပါမပြောနဲ့တပားတော်မှမလိုက်နိုင်ဘူးမဟုတ်လားဆိုပြီးတော့ပြောတဲ့အစရာတွေလည်းရှိပါတယ်။တပားတော်မလိုက်နိုင်ဘူးဆိုဆယ်ပါးဆိုပူဝေးဖို့ဆိုတဲ့ဆရာတွေပေါ့နော်ဆိုတော့ခရစ်တော်ဒီဓမ္မဟောင်းကာလကလူတွေကပြည့်ညတ်တော်ဆယ်ပါးကိုမလိုက်နိုင်လို့ခရစ်တော်အသေးခံတယ်လို့ယုံကြည်တဲ့လူကခရစ်တော်ကခရစ်တော်ကဒီသူတို့မလိုက်နိုင်တဲ့အရာတွေကိုယူတင်ဝတ်ဆောင်ပြီးတော့လိုက်နာလိုက်တဲ့အခါကျတော့ကျွန်တော်တို့ကအဲ့ဒီခရစ်တော်ကိုယုံကြည်ယုံနဲ့ကျွန်တော်တို့လက်ဖျားလေးတောင်လှုပ်စရာမလိုဘဲနဲ့ကျွန်တော်တို့ကြည်တင်ချင်းရတယ်လို့ယုံကြည်ပါတဲ့လူတွေရှိပါတယ်နော်တကယ်လို့များတာဆိုရင်မိကွန်းတစ်ခုရှိတာကဓမ္မဟောင်းကာလကလူတွေကရောပညာတော်ဆယ်ပါးကိုလိုက်နာနိုင်မယ်ဆိုရင်ခရစ်တော်အသေးခံစရာမလိုတော့ဘူးလားဆိုတဲ့မိကွန်းပေါ့နော်ကျွန်တော်တို့စဉ်းစားရမယ်ဟာပြီးတော့နောက်တစ်ခုကခရစ်တော်အသေးခံပြီးတဲ့နောက်ပိုင်းမှာပညာတော်ဆိုတဲ့အရာကအရေးပဲဖြစ်တယ်အရေးဟိုတကယ်အစစ်ဖြစ်တဲ့ခရစ်တော်အသေးခံပြီးဖြစ်တဲ့အတွက်ကြောင့်အရေးကမလိုတော့ဘူးလို့ပြောပါတယ်နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒီအရာတွေဆင်ခြင်သုံးသပ်ရမှာဖြစ်တယ်ခရစ်တော်လာနောက်တစ်ခုကကျွန်တော်ခရစ်တော်လာအသေးခံတာကကျွန်တော်တို့စဉ်းစားဖို့ကပြည့်ညတ်တော်ကိုဖျက်ဆီးဖို့လားဒါမှမဟုတ်ဘာအတွက်လာပြီးတော့ဒီလောကကြီးထဲမှာလာပြီးတော့အသေးခံတယ်လဲဆိုတော့ကျွန်တော်တီးဖို့အရန်အရေးကြီးပါတယ်ဆိုခုနကပြောတဲ့နော်ဓမ္မဟောင်းကာလကလူတွေကပြည့်ညတ်တော်စောင့်ရှောက်ဖို့လိုပြီးတော့ဓမ္မတိကာလကိုလူတွေကမလိုဘူးဓမ္မဟောင်းကကာလကလူတွေကပြည့်ညတ်တော်မဆောင်နိုင်လို့ခရစ်တော်ကြွလာတယ်ဆိုတဲ့အရာတွေကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒါဆိုရင်ဓမ္မဟောင်းကာလကလူတွေကကယ်တင်ခြင်းရတာကသူတို့ကောင်းလို့ပ
ูรูพยองมาลูดูรูปีนยตอซองลูเกิดเช่นยามาละเมื่อวันศีลแล้วตีชาพยองเส้นซาจีนดัมมหังกาลามายิบูจ้าเช่นสุรีอมูริศีเยปรหิริยะแต่ยะแต่ยะกูตู้เรียกาวนี่ตายะกาวบลาวนี่ตัดปิ๊ดอะต้วยกูต้วนปิ๊ดอยิปูซอยะเลดีอลุกะบากูเปียวเนี่ยเลยตาซอยะตะเกลุกตาตูรุปิ๊ญะดอซ่องลุกแกตินชิงยะเมธรรมหังกาละลูเรไอ้ดิเนียพิงแกตินชิงยะเมซอไอ้ดิอกาวบลาวตัดชิงกะบากูป่งซองกะเลเนาะอิมตะมะมายุเนี่ยต้วนตินเฉ็ดตุยยะนิคริยันโลกะมาเดดๆเจ๋งเสียอะไรก็ฮ้อนี่เลยสิบาเลยเอ็มตันมาติท่ายามเฉ็ดเฉ็ดเลยเลยဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့เบเบตูมากบาจีสะติงกระเดกะนี่โหกบาซ้องเนี่ยจาเดมาရှိတဲ့လူတွေเบตูก็มามิมิရဲ့ကောင်းမှုจောက်ปัญญาတော်สร้างနိုင်ခြင်းจောက်แก่ตินခြင်းไม่ได้နိုင်ဘူးคริตတော်ตาရင်ကျွန်တော်တို့ရဲ့แก่ตินပိုင်ရှင်ဖြစ်ပြီးတော့คริตတော်อาဖြင့်ตาရင်ကျွန်တော်တို့แก่ตินခြင်းရမှာဖြစ်တယ်ကဘာဦးကလေးကနေနောက်ဆုံးသောကာလအထိအကုန်လုံးဟာကျေးဇူးတော်တက်တက်ကြောင့်ကယ်တင်ခြင်းရတာဖြစ်တယ်။ဘယ်သူကမှအာကယ်တင်ခြင်းကိုမိမိရဲ့ပေးဆက်ခြင်းမိမိရဲ့စောင့်နိုင်ခြင်းကျင့်နိုင်ခြင်းဘယ်သူကမှမရခဲ့ဘူးပါဘူးရလဲရမှာမဟုတ်တော့ပါဘူး။ဒါဆိုရင်ဘုရားသခင်ကပင်ညတ်တော်ကိုဘာဖြစ်လို့ပေးနေသေးလဲဆိုတဲ့မေးခွန်းရှိပါတယ်။ဆိုတော့တစ်ချိန်တည်းမှာပဲအာခရစ်တော်ကိုလူတွေကအမျိုးမျိုးဝေဖန်ကြတယ်။သူ့ဖက်တုံးကလူတွေကသူ့ကိုဘယ်လိုထင်တယ်လဲဆိုတော့ဒီပုပ်ကူကနော်ပညတ်တော်ကိုပယ်ဖြတ်ဖို့လာတာပဲဖြစ်မယ်ဆိုပြီးသူတို့ယုံကြည်ကြတယ်။ကျွန်တော်တို့မဿဲခရစ်ဝင်ခန်းကြီး9အငယ်7ခုကိုကြည့်မယ်ဆိုတော့ကျွန်တော်တို့ဒီမိခွင့်အဖြစ်ကိုတွေးဝေပြီးစဉ်းစားစရာမလိုပဲနဲ့ချက်ချင်းပေါ်ပါတယ်။ဘယ်လိုရေးထားလဲဆိုတော့ပညာသိကျမ်းအနာဂတိကျမ်းများကိုပယ်ဖြတ်ခြင်းကငါလာကြည့်ဟုမထင်ကြနဲ့ဖြတ်ပယ်ခြင်းကငါလာကြည့်မဟုတ်ပြည့်စုံစေခြင်းကလာတည်လို့ရည်ထားပါတယ်ရှင်းရှင်းလေးပဲဖြစ်ပါတယ်ပညာသိကျမ်းနဲ့အနာဂတိကျမ်းတွေမပယ်ဘူးတဲ့ပြည့်စုံအောင်ငါလာခဲ့တာလို့ရည်ထားခြင်းဖြစ်တယ်ဒီအချက်မှာကျွန်တော်တို့ဒီအကြောင်းအရာကတောင်းပေါ်ဒေသနာမှာပြောတာဖြစ်တယ်မသက်ခန်းကြီးငါအငယ်၃လောက်ကနေစဖတ်မယ်ဆိုရင်Blessed are the poor, no? The poor in spirit. Ah, သူရဲ့ကျမ်းပြိုင်ထဲမှာ the poor လို့ပဲရေးထားတယ်။သူတို့တုန်းကလူတွေရဲ့အထင်မှာဆင်းရဲတဲ့လူတွေကဖယားသခင်ပေါ်မှာတစ္ဆာမရှိလို့သူကအတုတ်တန်ကျမ်းတို့ဒီတရားဟောရာကျမ်းတို့မှာရေးထားတာကိုဖယားရဲ့စကားဣတိမယူနားထောင်မယ်ဆိုရင်ကောင်းကင်ကနေကောင်းကြီးပင်လာရမယ်လို့ရေးထားတာကိုဒီတော့လူတွေရဲ့ idea ထဲမှာဘာပြန်ဝင်လာတယ်လဲဆိုတော့တစ်ဖက်မှာလူတယောက်ဟာဆင်းရဲပြီဆိုရင်ဖယားသခင်ကိုမယုံသေးလို့ဆိုတဲ့ idea ပြောင်းဝင်လာတဲ့ခါကျတော့ဆင်းရဲတဲ့လူတွေဖယားရဲ့မျက်နှာမတွေ့ရဘူးလို့သူတို့အဲ့လိုထင်နေတဲ့ကာလမှာခရစ်တော်ကဆင်းရဲသောသူတွေဟာကောင်းခြင်းမင်္ဂလာခံစားရတယ်ဘာဖြစ်လို့လဲဆိုတော့ကောင်းကင်နိုင်ငံသူတို့ရဲ့နိုင်ငံဖြစ်တယ်လို့ခရစ်တော်ကဒီတောင်ပေါ်ဒေသနာကိုစပြီးပြောလိုက်တဲ့အချိန်မှာလူထုကြီးကနော်စိတ်ထဲမှာဒီပုဂ္ဂိုလ်ပြောတဲ့စကားကထူးခြားနေပါလားဆိုပြီးတော့ဒီပုဂ္ဂိုလ်ဟာပညာကိုဖြတ်ဖို့များလာသလားဆိုတော့စိတ်မတော်ရှိနေရှိလာလိမ့်မယ်အဲ့ဒီအချိန်မှာခရစ်တော်ကဆက်ပြီးတော့အခန်းငယ်ဆက်ပုံရောက်တဲ့အခါကျတော့ငါပညာတိကျန်အနာဂတိကျန်ကိုပြတ်ပြတ်ချင်းလာတာမဟုတ်ဘူးငါပြည့်စုံစေဖို့လာတယ်လို့ခရစ်တော်ကအတိအလင်းပြန်ပြီးကြေညာခဲ့ပါတယ်သူခက်ကလူတွေကအဲ့လိုထင်တယ်လို့ဒီကနေ့လူတွေကကျတော့ခရစ်တော်ကိုကျတော့ကျွန်တော်တို့လိုချင်ပြီးတော့သူ့ရဲ့ပင်ညတ်တော်ကိုကြတော့ကျွန်တော်တို့ကမလိုချင်တော့ဘူးဖြစ်ပြန်တယ်ဆိုတော့သူကပြည့်စုံစေမယ်ဆိုတဲ့အခါကျတော့တချို့လူတွေကဒီညမှာဘာလဲညှို့ထိုးပြန်တယ်လဲဆိုတော့ပြည့်စုံဖို့အတွက်လာတာကတင်းနဲ့ကျွန်တော်မဟုတ်ဘူးခရစ်တော်ကလာတာအဲ့ဒါဆိုကြောင့်သူပြည့်စုံစေရင်ပြီးပြီငါတို့နဲ့မဆိုင်ဘူးဆိုတဲ့ပုံစံမျိုးနဲ့ပြည့်စုံစေမဲ့လူကငါတို့မဟုတ်ဘူးခရစ်တော်ဖြစ်တယ်လို့ပြောပါတယ်เนาะအဲ့ဒီညမှာစဉ်းစားစရာလေးအများကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်ကဘာဖြစ်လို့ပညတ်တော်ကိုလာပြည့်စုံစေတယ်လဲဆိုတာကိုလည်းစဉ်းစားရမှာဖြစ်တယ်။သူ့အနေနဲ့သူကောင်းကင်ဘုံမှာနေပညတ်တော်ကသူ့အနေနဲ့သူပြည့်စုံနေတာပဲ။သူလည်းပြည့်စုံစုံစောင့်နေတာပဲ။ဘာဖြစ်လို့လူအနေနဲ့ဆင်းလာပြီးတော့ပြည့်စုံစေဖို့လာတယ်လဲဆိုတဲ့ညမှာအချက်၃ချက်လောက်ရှိတယ်။တစ်ခုကကြတော့သူကဖယားသခင်ရဲ့စကားတော်ကိုယာခိုင်တော့အပြည့်နားထောင်ချင်ကျွန်တော်တို့ကိုပြသသွားတာဖြစ်တယ်။နာထောင်နိုင်စွမ်းရှိကြောင်းလည်းပြတာ
ပြတာဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်အာလန်နဲ့အေဝါကိုဘုရားသခင်ကဒါမစားနဲ့လို့ပြောလိုက်တဲ့အချိန်မှာသူတို့မှာအပြစ်ခံတာကိုလည်းရှိတာမဟုတ်ဘဲနဲ့သွေးသောစင်ချင်နိုင်ဖို့အတွက်တော်၎င်းဘုရားကိုတိဖို့အရာတော်၎င်းသူတို့မှာအပြစ်ဝရှိရတာနဲ့ဘုရားစကားကိုနားမထောင်ခဲ့ဘူး။တကယ်တမ်းဆိုရင်အာလန်နဲ့အေဝါရဲ့အခြေအနေနဲ့ခရစ်တော်လူစားတိကိုခံယူတဲ့အခြေအနေနဲ့သူတို့အခြေအနေချင်းနိုင်ရှင်ကြည့်မယ်ဆိုရင်အာဒန်ဧဝါကပြစ်သက်တာလေ။ဒါပေမဲ့ဘယ်လိုပဲသာသာခရစ်တော်လူစားတိခံယူပြီးမွေးဖွားလာတဲ့အခါကျတော့သူ့ရဲ့ခမည်းတော်ထံမှာနေစင်နဲ့အမြတ်အချိန်တိုင်းနာရီတိုင်းအဆက်တွေရှိတဲ့အတွက်ကြောင့်ယာခိုင်နှုန်းအပြစ်ဖျားစကားကိုသူနာခံနိုင်တာကိုကျွန်တော်တို့တွေ့ရတယ်။ဒုတိယတစ်ခုအနေနဲ့ Prophet ဓမ္မဟောင်းချမ်းထဲမှာဟောထားသမျှသောအရာအလုံးကြီးခရစ်တော်အပြင်ပြည့်စုံမှာဖြစ်တာကိုလည်းပြောပြခြင်းဖြစ်တယ်လို့နံပါတ်3အချက်ကဒီအရာတွေရဲ့ကဲတင်ချင်းကဲတင်ရှင်ဟာသူပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ပြချင်းဖြစ်တယ်ဆိုတော့တနည်းအားဖြင့်ဆိုရင်ကျွန်တော်တို့ကိုနံပါတ်1အနေနဲ့ तू ကဖခင်ခမည်းတော်ရဲ့စကားအလိုတော်ကိုလိုက်လျှောက်ခြင်းဟာကျွန်တော်တို့ကိုပြတာချင်းဖြစ်တယ်ဒီအရာတွေပြည့်စုံဖို့အတွက် तू လာတာကျွန်တော်တို့ကိုဖြစ်ဖို့လာတာမဟုတ်တဲ့အတွက်ကြောင့်ပြည့်စုံစေဖို့ဖြစ်တဲ့အတွက်ကြောင့်ဘာရည်ချက်လဲဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာအလိုတော်ကြီးကောင်းကင်ဘုံနဲ့ပြည့်စုံတကယ်ကျွန်တော်တို့ရဲ့အသက်တာမှာလည်းပြည့်စုံဖို့ဖြစ်တယ်ဒီအရာတွေကျွန်တော်တို့ခရစ်တော်ကိုကြည့်ပြီးတော့ကျွန်တော်တို့အသက်တာမှာလည်းလိုက်လျှောက်လိုက်နာနိုင်ဖို့ရန်အတွက်ခရစ်တော်ကဒီလိုလုပ်ပါခမည်းတော်နဲ့ဆက်သွယ်မယ်ဆိုရင်တင်းရဲ့ခွန်အားနဲ့တင်ရှုံးမယ်ဒါပေမဲ့ခမည်းတော်စီကခွန်အားနဲ့ဆိုရင်တင်နိုင်မယ်ဆိုတဲ့အချက်ကိုပြသနေခြင်းဖြစ်တယ်ဆိုတော့တချို့ကကြတော့ဒီလိုခရစ်တော်ရဲ့ပညတ်တစ်ကိုတော့ကြိုက်တယ်တဲ့ဆယ်ပါးကိုပညတ်တော်ဆယ်ပါးတော့မကြိုက်ဘူးလို့ပြောတဲ့လူရှိပါတယ်ဒါဆိုရင်ကျွန်တော်စဉ်းစားเสียရရှိတယ်ပညတ်တော်ဆယ်ပါးကဘသူပေးပြီးတော့เนาะဒီခရစ်တော်ရဲ့ပညတ်အတစ်ကဘာလဲဆိုတော့ကျွန်တော်တို့သိရသိဖို့အရန်အရေးကြီးလာပါတယ်ဆိုတော့ကျွန်တော်တို့ပညတ်ကပညတ်တော်ဆယ်ပါးကဘယ်ကနေစပေးတယ်လဲဆိုတော့မောရှိခက်မှာတိနာတောင်ပေါ်ရောက်တဲ့အခါကျတော့ဘုရားသခင်ကမောရှိကိုခေါ်ပြီးတော့တောင်ပေါ်ကနေပေးလိုက်ခြင်းဖြစ်တယ်ဆိုတော့ဘုရားသခင်ကခေါ်တယ်ဖျားသခင်ကလက်ညှိုးတော်နဲ့ကြောက်ပေါ်မှာရေးပြီးတော့မောရှိကိုပေးတာဖြစ်တယ်။နှခါယူတယ်။ဟောဒီပညာဟာအင်မတန်မှအရေးကြီးတဲ့ပညာဖြစ်တယ်။ဘသူတွေကိုပေးတယ်လဲဆိုတော့ဣသေလလူတွေကိုပေးတာဖြစ်တယ်။ဆိုတော့ဘာဖြစ်လို့ဣသေလလူတွေပေးလဲဆိုတော့အဲ့ဒီချိန်မှာဣသေလလူတွေပဲရှိလို့ဣသေလလူတွေကိုပေးတာဖြစ်တယ်။ဒီညမှာရေးကြီးတဲ့အချက်တွေတချို့ရှိတယ်။အဲ့ဒီဖျားသခင်ဆိုတော့ခမည်းတော်ဖျားလားသားတော်ဖျားလားတန်ရှင်းတော်ဝိညာဉ်တော်ဖျားလားဆိုတော့ကျွန်တော်တို့နည်းနည်းလေ့လာကြည့်မယ်။ဆိုနံပါတ်1အနေနဲ့အာပြဟန်စီမှာကပောက်ချန်ခန်းကြီးဆက်ရှင်ငယ်ဆက်ခွန်မှာလာလေတဲ့ဧည့်ကောင်းကင်တမန်3ပါးရှိတယ်။3ပါးထဲကတပါးဟာနှစ်ပါးကတော့သောဒုံနဲ့ဂေါမရကိုဆက်သွားပြီးတော့သူတို့အဲ့မှာခဏနာပြီးဆက်သွားပြီးတော့တပါးနဲ့အာဗြဟံနဲ့စကားဆက်မိပြောတယ်မပြောခင်မှာအာဗြဟံကအဲ့ဒီဧည့်ကိုမြေတို့ဥချပြီးဥညွတ်ချပြီးတော့ကိုကွယ်နေတာတွေ့ရတယ်။အဲ့ဒီလိုပဲယောရှုခန်းကြီးငါငယ်73ကနေ75မှာဘုံမှုတရားကိုတွားတွေ့တယ်။လူသားကဲတော့เนาะဒီဘုံမှုကိုဘုရားသခင်ရဲ့ထာဝရဘုရားရဲ့ကောင်းကင်တမန်လို့ခေါ်တဲ့ဒီဘုံမှုကိုတွေ့တဲ့အချိန်မှာ तू ကပြက်ဝတ်ပြီးကိုးကွယ်လိုက်တယ်။နံပါတ်3အနေနဲ့တရားသူကြီးမတ်စာခန်းကြီး73ငယ်79ကနေ20မှာမာနောကသူ့ရဲ့ဇနီးနဲ့ဘုရားသခင်ရဲ့ကောင်းကင်တမန်ကိုတွေ့ဖျားသခင်ရဲ့တမန်ကိုတွေ့တဲ့ခါကျတော့ तू ကဖျားကိုငံမြင်ပြီတဲ့ငါတေရတော့မယ်လို့ तू ထင်တယ် तू မတေဘူးအဲ့ဒီတစ်ချက်ပြီးတော့ဒန်ယေလခန်းကြီး25မှာတော့ဒန်ယေလရဲ့တငယ်ချင်းတွေဖြစ်တဲ့ဆဒရက်မေဆက်ဘက်နဂိုမီးတဲ့ပြစ်ချခံရတယ်ဒါပေမဲ့မီးတဲ့ရောက်တဲ့ခါကျတော့3ယောက်မဟုတ်တော့ပဲ4ယောက်ဖြစ်နေတယ်ဘာဘူးလို့မယင်ချက်ကြည့်ပြီးတော့သဒုဋ္ဌမြောက်တယောက်ဟာဖျားသခင်ရဲ့သားနဲ့တူတယ်လို့ပြောပါတယ်ဇာခရီးအခန်းကြီး3ငယ်1ကနေ4ကိုဖတ်ကြည့်မယ်ဆိုရင်ယေဘရဟိယောရှုအပြစ်ရှိပြီးတော့လုံးဝအကောင်းမဖော်နိုင်တဲ့အချိန်ဒီမှာကောင်းကင်တမန်တပါးကသူ့ကိုလုံးဝရှေ့နေလိုက်ပြီးတယ်စာတန်မနက်ကလက်ညှိုးငေါ့ငေါ့ထိုးပြီးတော့အပြစ်တင်တဲ့အချိန်မှာဒီပုဂ္ဂိုလ်ဟာမိသားကနေဆွဲထုတ်ထားတဲ့မိဆလိုပဲဖြစ်တယ်သူ့ကိုဒီလိုမလုပ်ပါနဲ့သူ့ရဲ့အပြစ်ကိုငါလွတ်ပြီးဆိုပြီးတော့တခြားကောင်းကင်တမန်တွေမှာသူ့ကိုအင်ကြီးလဲပေးကြဆိုပြီးတော့ပြောလိုက်တာတွေ့ရတယ်ပြီးတော့စာသံကိုပါပြောလဲဆိုတော့တင့်ကိုဘုရားသခင်စီရင်ပါစေလို့ပြောတယ်ဒီစကားကယူဒခန်းကြီးတင့်ငယ်ကိုမိုက်ကယ်မိခေလာနဲ့
สาดมันนั่นเนี่ยมอชีเอลาวูลูกเด็กใช่ไหมเบียวเดซ์กันตุ๊ดูแบบพี่เด้อ so จันนู้ดีเอียร์อยู่จีจิงอ่ะพี่กางเกงเต็มมันพยายามจะเขียนทาวรับพยายามกางเกงเต็มมันทาวรับพยายามกางเกงเต็มมันลงยีทาร์ดูยาร์เลยทุกทีทุ่มยาวจะคันจีตรงลูกเนาะจันนู้จีไม่สวยเอริมาบาดูยาร์เลยส่วนตรงข้างเงี้ยนี่กันนี่ชอบจีไม่สวยมอชีกูดังก็ตัวเทมาลองนี่เด็ดชงบุกด้วยไอ้ที่ลองนี่เด็ดชงบุกอะมีมาจวนตัวทุ่งสันนาระไอ้ที่ปาเลสไตน์ดีตามาที่ชงบุกมีลองนี่สุดละเด็กอันเดียพี่เด็กตัวจ๋อทุ่งสันโม่ดังนั้นไอ้ที่ตัวเด็ดชงบุกอะมีลองมาจวนเนี่ยก็จะตัวอันอบิโรเชิงกันละเรื่องเชิงมาก้องยันตมันตบทุ่งละทุ่งละบิโรเต็งยัดตอนนี้อะไรตั้งเชิงตอนนี้อะไรเต็งเชิงนึงก็ชอบบาลูเปลี่ยนเลยดีทั่วลาเรกางเกงเดมังกาเลพยาธิเขียนเนี่ยพี่เดลูกทาวราพยาพี่เดลูกทาวราพยาไม่เนี่ยลูกเอริเนียมันเอริจันเชมาตีชาพายตุยานเอริตัวจังดีเดมังฮาวมาปอขณะขณะกูเทียนพยาบีปอลาเรกางเกงเดมังพยาทาวราพยาไอกางเกงเดมังลูกยีทาร์เรปุกูดามมุนดูดาลูกยีทาร์เรปุกูดามมุนจับอันนี้เนี่ยตัวละก้าวมูเตียนนี้เนี่ยตัวละก้าวมีกันอันนี้เนี่ยตัวละก้าวปอปอลาเรปุกูฮาสุยตชาปุกูมหัวเนี่ยคาริโดพยายามพิเดสุราจันนรุตุยาบาลเองดีดอตะเกลูดาดีปุกูฮาตามันดามะมโหยังกางเกงตามันพิเมสุยดามะมุนตะเนียพิมันครีเอทเดนบีงมันอ๋อผ่านเส้นขันยาเดปุกูตะอูพิเคเมสุยเบียริขันนี้เสกโกงเงตะเซกูจีบีสุยชิโยฮันกูเบียริปีเดกางเกงตามันกูโยฮันกะเปียวุบีกูกวยพุด้วยเฉยยิ้มมาตุเปียวุไล่เดคาจารอไอ้หลุไม่หลุบาเนี่ยแต่ไม่ปิบาเนี่ยพญาทခင်กูตากูกวยบาลูပြောပါတယ်ပြရိခိုင်း20နှစ်ငယ်8နှစ်9မှာလဲအဲ့လိုပဲထိုနည်း၎င်းနှစ်ခါယောဟန်เนาะတပိတော်ယောဟန်ကကောင်းကင်တမန်ကိုကိုးကွယ်ဖို့စူးစားတဲ့အချိန်မှာလုံးဝညင်းပယ်ခြင်းခံခဲ့ရပါတယ်မာသဲခိုင်းကြီး၄ငယ်9မှာဆိုရင်ကိုးကွယ်ခံလို့တဲ့ကောင်းကင်တမန်တပါပေါ်လာတယ်ဘယ်သူစီမှာဆိုခရစ်တော်စီမှာပေါ်လာတယ်ဆိုတော့အဲ့ဒီခရစ်တော်စီမှာပေါ်လာတဲ့ကောင်းကင်တမန်ငါ့ကိုကိုးကွယ်မယ်ဆိုရင်งานเนี่ยเนี่ยในเนี่ยอะอย่างเนี่ยอกုံลงดิล็อกกี้อะอย่างเนี่ยอกုံลงงานนี้ไปเหมือนสรอกคริสต์ก็บาပြောเลยสรอกทาวระพยาก็ล้วนบดุมาไม่กู้กวยอย่างโหลပြောไล่ไปสรอกดิอะอย่างเนี่ยจนเราเปิ้นซิสัดជីเหมือนสรอกกางเกงตะมันแต่ตะบาบาหากู้กวยขันไถ่เนี่ยกางเกงตะมันไม่ရှိอูไม่ရှိได้ขาจรอกคุณน่ะพอปะနေတယ်ทาวระพยาไอ้กางเกงตะมันโหลพอปะနေတယ်ปกกว่าบดุเลยสรอกเมฆงอ่ะบดุผิดเลยสรอกพยาผิดเลยสรอกจนเราเตยတနည်းအားဖြင့်ဒီလောကကြီးထဲမှာခဏခဏလာပြီးတော့ကျွန်တော်တို့ ਨੇ မိတ္တဟာယဖွဲ့ပြီးတော့ကျွန်တော်တို့ကိုလမ်းညွန်ပေးနေတော့ပုဂ္ဂိုလ်ဟာခရစ်တော်ပဲဖြစ်တယ်။အရာခတ်သိမ်းတို့ဒီသူ့အတွက်ဖန်ဆင်းတယ်၊သူ့အားဖြင့်ဖန်ဆင်းတယ်ဆိုတာကျွန်တော်တို့ကောလောသင်မှာတွေ့ရပါတယ်။ဒီအတွက်ကြောင့်ကမောရှေစီကိုလာတဲ့ကောင်းကင်တမန်ဟာအခြားမဟုတ်ပဲနဲ့ခရစ်တော်ဖြစ်တယ်။တမန်တော်ဝိတုခိုင်း၃ငယ်38ကိုဖတ်မယ်ဆိုရင်ထိုသူဒီတော်ရင်နဲ့ရှိသောစီဝေး၌၎င်းတိနာတောင်ပေါ်မှာသူ့ကိုနှုတ်ဆက်တော့ကောင်းငင်တမန်နဲ့၎င်းတဲ့ငါတို့အဘများနဲ့၎င်းရှိ၏တဲ့ထိုသူဒီငါတို့အားအပေးခြင်းကအသက်ရှင်သောဗျာဒိတ်တော်ကိုခံနေ၏အဲ့ဒီထိုသူဆိုတာခရစ်တော်ကိုညွန်ခြင်းဖြစ်တယ်ပေတရုပြောတဲ့စကားဖြစ်တယ်ဆိုတော့ဒီအရာတွေပြန်သုံးသပ်ကြည့်မယ်ဆိုရင်တိနာတောင်ပေါ်မှာပညတ်တော်ဆယ်ပါးကိုပေးသောပုဂ္ဂိုလ်ဟာဆိုရင်တခြားပုဂ္ဂိုလ်မဟုတ်ဘဲနဲ့ခရစ်တော်ကိုယ်တော်တိုင်ဖြစ်တယ်ဆိုတာကျွန်တော်တို့သိရပါတယ်ဆိုတော့ခရစ်တော်ကကျွန်တော်တို့ကိုပြည့်ညတ်တော်ဆယ်ပါးပေးခဲ့တယ်ဒါပေမဲ့သူပေးခဲ့တဲ့ပြည့်ညတ်တော်ဆယ်ပါးကိုမောရှေနဲ့သူ့ရဲ့ဣသေလလူတွေကမရှင်းဘူးနားမလည်ဘူးအဲ့ဒီအတွက်ကြောင့်ခရစ်တော်ဟာလူစားတိကိုခံယူတဲ့အချိန်မှာတပံပြန်လဲပေးလိုက်တဲ့အရာတွေ့ရတယ်ဆိုတော့ခရစ်တော်လူစားတိကိုခံယူပြီးတော့မွေးဖွားလာခြင်းကိုပရောဖက်ဘယ်လိုပြုထားတယ်လဲဆိုတော့တရားဟောရာကျမ်းခန်းကြီးဆက်ရှင်ငယ်15မှာမောရှေကဘာပြောလဲဆိုတော့ငါနဲ့တူတော်သူလာမယ်လို့ပရောဖက်တဘာလာမယ်လို့ပြောထားပါတယ်မောရှေကအဲ့လိုပြောတယ်မလခိခန်းကြီး၄ငယ်၄နဲ့၅မှာနောက်ဆုံးသောကာလမှာအီလီယလာလိမ့်မယ်လို့လည်းရေးထားပါတယ်ဆိုတော့မောရှေကဘသူကိုပုံဆောင်လဲဆိုတော့ပညတ်တော်ကိုပုံဆောင်ပြီးတော့အီလီယကအနာဂတိကျမ်းကိုပရောဖက်ပေါ့နော်အနာဂတိကျမ်းကိုပုံဆောင်တာဖြစ်တယ်နောက်ဆုံးသောကာလမှာပညတ်တော်အနာဂတိကျမ်းနဲ့ပညတ်တော်ဒ
ีนักคุกเปลี่ยนลามเอสูรเอียกูพอเปียบีรอน่าตะขาจารอมาเด็กหันยิ่งสักคนเงยโตมาเนาะมอชีพยอเรสกางานเนตูดอตูลามเอสูรเอสกากูมาเด็กสักคนโตมาอิลิยาเนมอชีกาตะเกเบตองปูมาปอลาเกเรสวอจันโนตุยาเลยเดี๋ยวไปเมื่อไหร่อิลิยาเนมอชีปอเชนเทตซาเรสูรุยนัทตะคุชีดีเลยเอล่าก็บาเลสูรอปิดรูกาตมันโอดูขันยตงเงินนั่นเส้นมางานเนตูดอโปรเฟตตบาดีปอลาลัตันสูเรเซกาตมันโอดูขันยคงอังเงยตงเซคงมาเลดีเซกาเบเอดีงานเนตูดอโปรเฟตตบาลุมอชีพยอเกเดปุกูฮาตชาปุกูมโหเปเนคริตดอตาลินผิดเดปิดอนาวตะคูจะรอมาเตคันสติงเงิน14มาเนาะบายีทาเลสูรอโยฮันนิชินเซียโยฮันကိုခရစ်တော်ကအီဒူကားတဲ့လာလတ်တန်သောအီလီယာဖြစ်တယ်လို့ပြောပါတယ်အီလီယာဖြစ်တဲ့ပရောဖက်နဲ့မောရှိဖြစ်တဲ့ပညတ်တော်ဒီနှစ်ခုပြန်လာမယ်ဆိုတဲ့ဇာကဒီခန္ဓာကိုယ်အဖြစ်ခရစ်တော်နဲ့တောင်ပေါ်မှာပေါ်ချင်းတာမကပဲနဲ့အီလီယာဖြစ်တဲ့အီလီယာအစ်စ်ဖြစ်တဲ့နိချင်းဆရာယောဟန်နဲ့မောရှိအစ်စ်ဖြစ်တဲ့ခရစ်တော်လာခြင်းကိုပုံဆောင်တာဖြစ်တယ်ဒါဆိုရင်မောရှိကငါနဲ့တူတော့ prophet တပါလို့သူနဲ့ဘယ်လိုတူတယ်လဲဆိုတာကျွန်တော်တို့ပြန်ရှာရှိမယ်ဆိုရင်မောရှိကပညတ်တော်ဆယ်ပါးဣသီလလူတွေပေးတကယ်တော့ခရစ်တော်ဟာလဲပညတ်အသစ်ကိုပေးတော်သူဖြစ်တယ်မောရှိကတောင်ပေါ်ကနေပညတ်ကိုပေးတယ်လို့ခရစ်တော်ကလည်းတောင်ပေါ်ဒေသနာဆိုပြီးတော့တောင်ပေါ်ကနေပေးတဲ့ပညတ်တွေဒီကနေ့သင်သွားရမှာဖြစ်တယ်ခရစ်တော်ကတောင်ပေါ်ကနေပေးတယ်မောရှိကလည်းတိနာတောင်ကနေပေးတယ်အော်122ခုမြောက်သောစာလမှာငါ့ကိုမဆာချင်းအကြောင်းဒီပေါ်ထွက်ရသောတောင်ရိုးတို့ငါမျောကြည့်လို့ရထားပါတယ်ကျွန်တော်တို့ကမဆာတဲ့အရာတွေကျွန်တော်တို့ကပြီးမှာဖြစ်တယ်အဲ့ဒါကတောင်ဘွားကနေပေါ်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါပေမဲ့ကွဲပြားချက်ကတော့ဘာရှိလဲဆိုတော့တိနာတောင်တုံးကဖယားသခင်ဟာကောင်းကင်ကနေဆင်းလာတယ်လို့ရထားပါတယ်ဒါပေမဲ့ဒီတောင်ပေါ်ဒေသနာဒီခရစ်တော်ဟောတဲ့တောင်ပေါ်ဒေသနာကဂါလိလဲပြည်နဲ့အနီးတဝိုက်မှာရှိမယ်လို့ဂါလိလဲအိုင်နဲ့အနီးတဝိုက်မှာရှိမယ်လို့ကျမ်းသက်ပုဂ္ဂိုလ်ရဲ့ယူဆပါတယ်အဲ့ဒီမှာခရစ်တော်ကတော့အဲ့ဒီတောင်ပေါ်ကိုတက်သွားပြီးတော့ဟိုးတိနာတောင်မှာကျတော့ဆင်းလာတယ်ဒီဓမ္မတက်ကာလမှာတော့တက်သွားတယ်ဆိုတော့တွေ့ရတယ်ဟောဓမ္မဟောင်းမှာဆိုရင်သူတို့မိုးချင်းတန်ကဲလို့နော်ကြီးမားသောအတန်ကြောက်စရာကောင်းတဲ့မီးခိုးတွေမီးလျံတွေနဲ့လာခဲ့တာတွေ့ရတယ်ဒါပေမဲ့ဓမ္မတက်ကာလမှာတော့ခရစ်တော်ကိုယ်တိုင်နူးညံ့သိမ်မွေ့စွာဖြင့်နုတ်တော်ထွက်စကားတွေဟောသွားတာတွေ့ရတယ်။ဟောဓမ္မဟောင်းကာလမှာတွေ့ရမယ့်ပုံကိုအဝိရိလျှော်ရတယ်။ဒါပြီးနောက်ပြီးတော့ဒီတိနာတောင်ကိုသူတို့ပပလယ်မှာဝိုင်းရံထားပြီးတော့မချင်းမကတ်ရအောင်မကန်ရအောင်မထိရအောင်တားမြစ်ထားတယ်။၃ရက်လောက်သူတို့ကြိုတင်ပြင်ဆင်ရတယ်။ဒါပေမဲ့ဓမ္မတိကာလမှာဆိုရင်ခရစ်တော်ကိုဆင်းရဲတဲ့လူတွေရောနော်ရေမချိုးတဲ့လူလည်းပိုင်ပါမှာပေါ့။ဒါပေမဲ့အကုန်လုံးကဒိုးလာပြီးတော့ခရစ်တော်ကိုချင်းကတ်လာတယ်ဆိုတာတွေ့ရတယ်။ဒီအရာတွေကသူတို့ရဲ့ဌာနချက်တွေဖြစ်တယ်။ဓမ္မဟောင်းကာလမှာပြည့်ညတ်တော်ကိုကြောက်ပေါ်မှာရေးပြီးတော့ဓမ္မတိကာလမှာရေစကြေးလာ36:26-29အသားနှလုံးသားကိုပေးပြီးတော့အသားပေါ်မှာငါရေးထားမယ်လို့ပြောပါတယ်။ဆိုတော့ဓမ္မတိကာလမှာကျွန်တော်တို့နှလုံးသားထဲမှာဘုရားသခင်ကထည့်တွင်းထားပြီးတော့ဓမ္မဟောင်းမှာပင်ညာပေးတဲ့ဟာတွေကျတော့မလုံနဲ့လှုပ်ပါလုံနဲ့လှုပ်ပါအဲ့လောက်ထိပဲပြောပြီးတော့ဓမ္မတိကာလမှာကျတော့ကျွန်တော်တို့ကိုဒီလိုဒီလိုပုံစံဖြစ်ရတယ်ဒါကဘာကိုပုံဆောင်လဲဆိုတော့ချစ်ချင်းမြတ်တာဖြစ်တယ်ဆိုတဲ့အရာထိသေးစိတ်ကိုရှင်းပြသွားတယ်ဆိုတာကျွန်တော်တို့အလေးလာနိုင်ပါတယ်ဆိုတော့ခရစ်တော်ကဒီနေရာမှာနှစ်ခုနှမျိုးစလုံးရဲ့ audience ကိုပြန်ကြည့်မယ်ဆိုရင်ပထမပင်ညတ်တော်ပေးတော့က audience ကဒီဣသီလလူမျိုးတွေဖြစ်တယ်လို့ဒီတောင်ပေါ်ဒေသနာဟောတဲ့အချိန်မှာလည်းသူရဲ့နားထောင်တဲ့ပရိသတ်တွေကဂျူးတွေပဲဖြစ်တယ်ဆိုတာတွေ့ရတယ်။အဲဒီအတွက်ကြောင့်ပထမပညတ်ကိုပေးတာကဣသေလတွေကိုပေးတဲ့အတွက်ကြောင့်ဣသေလလူမျိုးအတွက်ဖြစ်တယ်လို့တတိကျကြီးယုံကြည်လို့မရတဲ့အပိုင်းရှိတယ်။ဘာဖြစ်လို့လဲဆိုတော့ဓမ္မတိကာလမှာလည်းခရစ်တော်သူတရားဟောတဲ့ပုဂ္ဂိုလ်တွေကဂျူးလူမျိုးတွေပဲဖြစ်နေတယ်ဆိုတာတွေ့ရတယ်။အဲဒီခက်မှာအဲဒီလူတွေရှိတဲ့အဲဒီလူတွေစီဟောတာဖြစ်တယ်။တနည်းအားဖြင့်ပြန်ပြောမယ်ဆိုရင်ဓမ္မဟောင်းကာလမှာခရစ်တော်ကဒီပြည်ညတ်တော်ဆယ်ပါပေးနေတဲ့အချိန်မှာအီဂျစ်လူမျိုးအမျိုးနွယ်ဝင်တွေလည်းအများကြီးရှိတယ်သူတို့ထဲမှာဂျွန်သူတို့နဲ့ပါလာတဲ့ဂျွန်ဖြစ်တော့သူတို့နဲ့ပါလာတဲ့လူတွေလည်းတချို့ပါလာတာပဲဒါပေမဲ့အဲ့ဒီထဲမှာသူတို့ထဲမှာနာခံတဲ့လူတွေဖြစ်နေပြီဆိုရင်အကုန်လုံးနဲ့တက်ဆိုင်တယ်ဆိုတော့တွေ့ရတယ်
ဆိုတော့တနည်းအားဖြင့်ပြောမှာဆိုတော့ဖယားသခင်တာဝရဖယားကိုမိမိရဲ့ဖယားလို့ယုံကြည်တာ ਨੇ အဲ့ဒီပညာနဲ့ကိုယ်နဲ့ဆိုင်တယ်ဆိုတာကျွန်တော်တို့လေ့လာလို့ရရှိပါတယ်ပြီးတော့နောက်တစ်ခုကခရစ်တော်ကပညာအသစ်ကိုထွင်ပြီးပေးတာလားဒါမှမဟုတ်ရင်ဘာကိုပေးတယ်လဲဆိုတာကျွန်တော်တို့လေ့လာမယ်ဆိုရင်သူ့အနေနဲ့အကျယ်ချဲ့ပြီးတော့ပေးလိုက်ခြင်းဖြစ်တယ်ဒါဆိုရင်သူအကျယ်ချဲ့တယ်ကျွန်တော်တို့ယုံကြည်နိုင်မလားယုံကြည်နိုင်တယ်ဘာဖြစ်လို့လဲဆိုတော့ဓမ္မဟောင်းကာလမှာတကယ်ပညာကိုပေးခဲ့တာလဲသူပဲဖြစ်တဲ့အတွက်ဓမ္မတိကာလမှာသူကိုယ်တိုင်ကသူပေးခဲ့တဲ့ဓမ္မဓမ္မဟောင်းတော့ကသူပေးခဲ့တဲ့ပညာတိချမ်းကိုနော်အတိတ်ပဲ definition ဖွင့်ပြတဲ့နေရာမှာသူ့ထက်ပိုတော်မဲ့လူတယောက်မှရှိမှာမဟုတ်တော့ဘာဖြစ်လို့ဆိုတော့ तू ဟာ the lawgiver तू ပညာကိုပေးတော်သူဖြစ်လို့ဖြစ်တယ်ဆိုတာတွေ့ရတယ်ဆိုတော့ဒီဓမ္မတိကာလမှာဓမ္မဟောင်းကသူတို့တိပိတာပညာကဒီလိုရှိတယ်ငါပြောငါပညာဒီကားဆိုပြီးတော့သူပြန်ပြီးအစ်စ်ပြန်ထွင်ထားဒါမှမဟုတ်မွန်းမှန်ထားတဲ့အရာဒါမှမဟုတ်အကျဲချက်ထားတဲ့အရာက6ချိန်တိုင်းတိုင်းကျွန်တော်တို့တွေ့ရတယ်ဆိုတော့ထွင်ပြချက်ခိုင်း20ငွေ73မှာလူအစ်စ်ကိုမတတ်နဲ့လို့ယူထားတယ်မသိငါ20နှစ်မှာပြင်းတို့အနေနဲ့လူအစ်စ်ကိုမတတ်နဲ့လို့ယူထားတယ်တဲ့အခုငါပြောမယ်တဲ့ညီအကိုကိုအထောက်မတန်အမျက်ထွက်သွားသူဒီယုံနဲ့အပြစ်စီရင်ခြင်းခံထိုက်ပြီးအထောက်မတန်အမျက်ထွက်တာနဲ့ကိုနော်တယောက်နဲ့တယောက်အဲ့လိုဖြစ်တာနဲ့ကိုလူအစ်စ်ကိုတတ်ခြင်းနဲ့သူကနိုင်ရှင်တာဖြစ်တယ်တကယ်လဲဟုတ်တယ်လူတယောက်ကိုအမျက်ထွက်လာပြီဆိုရင်ဒီလူကိုတခုခုလှုပ်ချင်တဲ့စိတ်လူရဖြစ်လာတယ်အဲ့ဒါကိုပဲခရစ်တော်ကပြောခြင်းဖြစ်တယ်ဟောသူ့မယားကိုမပြစ်မာနဲ့လို့ရေးထားတယ်ငါဆိုကြီးကတဲ့ကိလေသာစိတ်နဲ့သူ့မယားကိုကြည့်တော့သူစိတ်နှလုံးထဲနဲ့ထိုမိမ့်မာနဲ့ပြစ်မာပြီလို့ထပ်ပြီးတော့ချဲ့ထားတာတွေ့ရပါအရင်တော့ကတော့ပြင်မာတာတကယ် action ပါတယ်အခုကျတော့စိတ်နဲ့ပြင်မာတာကြည့်တဲ့အကြည့်လေးနဲ့ပြင်မာတာเนาะတရားဟောဆရာတရားပြောတယ်ဆိုတော့ဘယ်လိုပြောလဲဆိုတော့ဒီအမျိုးသမီးတယောက်ကိုစိတ်နဲ့ပြင်မာတယ်ဆိုတော့ပထမတစ်ခါကြည့်လိုက်တာအဲ့ဒီအပြစ်မဟုတ်ဘူးတဲ့ဒါပေမဲ့အဲ့ဒီမိန်းကလေးကိုဒုတိယချိန်ကြည့်လိုက်ချင်းအပြစ်ဖြစ်တယ်လို့ပြောတယ်ဆိုတော့ဆိုလိုတာကကျတော့ကျွန်တော်တို့ပထမတစ်ချိန်မတော်တဆကြည့်လိုက်တာဘာမှပြဿနာမရှိဘူးဒုတိယချိန်ပြန်ကြည့်လိုက်တဲ့ချိန်မှာအစိတ်ထဲမှာတမျိုးဖြစ်ပြီးတော့ကြည့်လိုက်ချင်းဖြစ်တယ်ဆိုတော့အဲ့ဒီဆရာတော့ညွှန်းလိုက်ချင်းဖြစ်တယ်တတိယတစ်ခုကြတော့သဆိုးသရောက်တော်သူကြီးတဲ့မရနဲ့ထိမ်းမြားရေးဆက်ဆံပြီးမှတပံအပြစ်တင်စရာအကြောင်းရှိတော့ကြောင့်စိတ်မတွေ့ရင်ဖြစ်စာကိုရေး၍သူနဲ့အပေးတော်အပေးသဖြင့်နဲ့လွတ်လိုက်ရမည်တဲ့တရားဟောရချမ်းအခိုင်24ငယ်တစ်မှာရေးထားတယ်ဒါပေမဲ့ခရစ်တော်ကမသက်930နှစ်မှာငါပညာကြီးကားတဲ့မာယွန်းချင်းကြောင့်မာယွန်းချင်းအကြောင်းမှတပါချားတော်အကြောင်းကြောင့်မိမိမရနဲ့ကွာတော်သူဒီမိမိမရကိုမာယွန်းစေ၏လို့ရေးထားတယ်တော့အရင်တော့ဖြစ်စာပေးလို့ရတယ်ဒါပေမဲ့အခုကတခြားအကြောင်းကြောင့်မဟုတ်ဘူးမာယွန်းချင်းကြောင့်တခုတည်းမဟုတ်ဘူးဆိုရင်ကြံတဲ့အရာတွေနဲ့မရနဲ့မကွာပါနဲ့လို့ပြောလိုက်တာဖြစ်တယ်ဝိပ္ပယောကျ19ငွေ27မှာမဟုတ်မမှန်မဲ့ချိန်ဆိုခြင်းကိုမပြုရဘူးမဟုတ်မမှန်ပဲနဲ့မချိန်နဲ့လို့ပြောတာဒါပေမဲ့တဲ့934မှာကြချိန်ဆိုခြင်းကိုလည်းမပြုရချိန်ကိုမချိန်နဲ့နော်မန်ဒီဖြစ်စေမမန်ဒီဖြစ်စေမချိန်နဲ့လို့ရည်ထားပါတယ်အဲ့ဒါကြောင့်တခါတလေကျန်ကခရိယန်လောကမှာချိန်ချင်းနဲ့ကျန်းစာနဲ့ကိုချိန်နဲ့စသဖြင့်ပြောတဲ့လူတွေရှိပါတယ်ခရစ်တော်ကတော့သူရဲ့ဓမ္မသစ်ပညာတော်မှာပါပြောလဲဆိုတော့မချိန်နဲ့နော်မှန်ဒီဖြစ်စေမမှန်ဒီဖြစ်စေမချိန်ပါနဲ့လို့နော်တင့်ကိုတင်မပိုင်ဘူးလို့ရေးထားပါတယ်ပြီးတော့ထွံ့မြောက်ချက်ခိုင်းနေ27ငွေ24မှာမျက်စိအတွက်မျက်စိတွားအတွက်တွားကိုပြန်ပေးရမယ်လို့ရေးထားတယ်မသက်539မှာနောက်ဆက်တော်သူကိုမစည်းကားနဲ့နော်ကျွန်တော်တို့ကိုအဲ့လိုပြန်သွန်တင်ဟာတွေ့ရတယ်ဝိပ္ပယောကျ1968မှာကိုနဲ့ဆက်ဆိုင်တော်သူကိုကိုနဲ့မြတ်ချိန်ရမယ်လို့ရေးထားပါတယ်မသက်544မှာခရစ်တော်ကသင်ဤယံသူကိုချီးရမည်လို့ရေးထားပါတယ်ခရစ်တော်ကသူပေးထားတဲ့ပညာကိုတော့နားလည်အောင်တကယ်ရှင်းပြလိုက်တာဖြစ်တယ်ဆိုတော့ခရစ်တော်ကအတိတ်ပင်မှန်ကိုရှင်းပြလိုက်တဲ့အခါကျတော့တတိတော်တွေကပြန်ပြီးပို့ပြီးနားလည်လာတယ်အရင်တော့ကတော့မလုပ်ရမလုပ်ရမလုပ်ရအဲ့လောက်ပဲတည်တာအခုကျတော့ဘယ်လိုပုံစံနဲ့လုပ်ရမလဲဆိုတာကိုပါသူတို့သိသွားတာဖြစ်တယ်ဆိုတော့ဒီလိုပညာပေးခြင်းကဘတုအာနာနဲ့လဲဆိုတော့သူကိုယ်ပိုင်ရဲ့အာနာနဲ့ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဒီဓမ္မဟောင်းမှာပေးခဲ့တော့သူဟာတူတာလင်ဖြစ်တယ်။ဓမ္မသစ်မှာလည်းတူတာလင်ပေးတာဖြစ်ပါတယ်။အဲ့ဒါကြောင့်ပြန်စဉ်းစားကြည့်မယ်ဆိုရင်ဓမ္မဟောင်းထဲကပညာတော်၁၀ပါးနဲ့ဓမ္မသစ်ကပညာကဘယ်ဟာပိုများလဲ။ဆိုဓမ္မသစ်ကပညာကပိုများနေတယ်ဆိုတာတွေ့ရပါတယ်။အဲ့ဒါကြောင့်အနာဂတိကျမ်းပညာတိကျမ်းဖြစ်ဖို့ခရစ်တော်ကလာတာမဟုတ်ပဲနဲ့ပြည့်စုံစေဖို့အကျေချဖို့အတွက်လာတယ်ဆိုတာကိုထပ်မှန်ပြီးတော့ရှင်းပြသွားတဲ့မတဲ့ခန်းကြီးငါဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့လေ့လာရင်းနဲ့ဘာတွားတွေ့ရလဲဆိုတော့သ
ตตมะเหมี่ยวดอปัญญะดอจึงเราตุยได้ดิตตมะเหมี่ยวดอปัญญะดอผู้คริสต์จอก็ပြောได้เฉยมาเนาะอ๋อตูรุเยสิทธิ์แท้มาบาริရှိมาเลยสรเราจึงไม่ตีอยู่ดังแม้คู่เฉยมาเราจิเมย์สรดิตตมะปัญญะกูลูกีอนิเนี่ยตะยะวนลุนจูลาได้สรตุยได้บาเลยสรอคู่เฉยมาลูกๆยังผิดซีเนี่ย human right สรไรท์บ่เนาะดางะไรท์สรอะอย่าจองผิดเด้ปุ๊บสรอမျိုးသမီးတယောက်ကဘာပြောလဲဆိုတော့ตู้ยกยันชอลุเน่เด้ลูกตะหยอกแท้เนี่ยอยู่ยะมาตู้กูตูน่ะเหม้อเลยโหပြောပါတယ်หลောက်จောက်เสียกาวเนี่ยสกาแล้วปอเนาะจนเราคริยาอมีเนี่ยฉิเมย์ဆိုင် Now Angelina Jolie ปอเนาะ Angelina Jolie ရဲ့ฉิလို့ဒီမှာတင်စားတယ် Angelina Jolie ကျတော့ तू များယောက်จ้าကိုมาယောက်အောင်ชูအဲ့ဒါ तू ဂုံယူဝင်จွားနေတာ तू များယောက်จ้าကိုมา तू ယူနိုင်မယ်ဆိုင်အဲ့ဒါ तू ဂုံယူဝင်จွားပြီးတော့အဲ့ဒီအฉิကိုAngelina Jolie's love flow ဤတင်စားတောင်ခေါ်ထားတာတွေ့ရတယ်။သူများအယောက်ျားကိုပါပြီးလို့လူချင်းရတာလေ။เนาะနောက်တစ်ခုကကျတော့ဒီတော်မကြသေးခင်ကျွန်တော်တွေ့ရတဲ့သတင်းထက်မှာအမျိုးသမီးတယောက်ကသူ့တက်မှာလူအယောက်3နဲ့ယောက်ျားပေါင်းအယောက်3နဲ့အိပ်ဖို့မယ်လို့သူ့ကိုသူတန်လိထန်ချတာပေါ့เนาะဆိုတော့သူတို့ကဒီအရာတွေကိုသူတို့ရဲ့လွတ်လပ်ခွင့်တစ်ခုအနေနဲ့သူတို့တတ်မှတ်ထားတာတွေ့ရတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဖယားသခင်ကသူတို့ရဲ့ပျော်ရွှင်မှုကိုဖျက်ဆီးနေတဲ့ပုံကိုတယောက်စီးသားနေတဲ့ပုံကိုတယောက်အနေနဲ့သူတို့မြင်လာကြတယ်သူတို့ရဲ့လွတ်လပ်ခွင့်သူတို့ရဲ့ right အဲ့ဒါကိုဖျက်ဆီးနေတာဖယားဆိုတဲ့ပုံစံမျိုးနဲ့ဖယားကိုပြန်ပြီးအပြစ်တင်တဲ့ပုံစံမျိုးနဲ့လူတွေအသက်ရှင်လာတယ်ဆိုတာတွေ့ရပါတယ်တခါတလေကျတော့ဒီအိမ်ထောင်ကြီးကိစ္စလိန်ကိစ္စတွေမှာနော် logic ကြကြလူတွေကတွေးတတ်တယ်တဲ့နော်ဘယ်လို logic ကြကြတွေးတတ်လဲဆိုတော့ကားမဝယ်စည်းမီတဲ့အရင်မောင်းကြည့်ပါပြီးမှဝယ်ပါဆိုတဲ့စကားရှိတယ်အင်္ဂလိပ်တွေမှာပေါ့နော်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်တက်လုံးရာတက်ပံယူမဲ့မင်းကလေးတယောက်ကိုမယူသေးခင်မှာเนาะစမ်းကြည့်ရမယ့်သဘောမျိုးကိုအတိတ်ပဲပေါက်နေတယ်အာလောကမှာရှိတဲ့ဒီ logic တွေကတခါတလေကြာရင်တနည်းအားမှာကောင်းပေမဲ့လို့တနည်းအားမှာကောင်းလိမရှိတာကျွန်တော်တွေ့ရဥပမာအားဖြင့်ဘိုင်းဆိုတာဖြူတယ်နို့ဆိုတာလည်းဖြူတယ်ဒါပေမဲ့ဘိုင်းကနို့မဟုတ်ဘူးနို့ဟာလည်းဘိုင်းမဟုတ်ဘူးဆိုတော့ကျွန်တော်သိရတယ်အတန်တနည်းအားဖြင့်ပြောပါဆိုမီးသွေးဟာမဲတယ်ជីကန်းဟာမဲတယ်ဒါပေမဲ့ជីကန်းကမီးသွေးမဟုတ်တယ်လို့မီးသွေးကလည်းជីကန်းမဟုတ်ဘူးဆိုတော့ကျွန်တော်သိရတယ်အင်္ဂလိပ်တွေကလွန်ခဲ့တဲ့နှစ်ပေါင်းတော်များများတုန်းကသူတို့ဆုံးဝင်တယ်ဆုံးရှိတဲ့လူဆိုတာသူတို့ဘယ်လိုစမ်းသပ်တယ်လဲဆိုတော့ရေထဲမှာလူတယောက်ကဆုံးရှိတယ်လို့ထင်တယ်ဆိုလူရေထဲမှာသူ့ကို15မိနစ်ရေထဲမှာရေစိမ့်တယ်တကယ်လို့အဲ့ဒီလူဟာတေခဲ့မယ်ဆိုရင် तू ကဆုံးမဟုတ်ဘူးမတေဘူးဆိုရင်ဒီပုတ်ဒီလူဟာဆုံးဖြစ်တယ်သူ့ကိုမီးရှို့တိုက်ရမယ်လို့အဲ့ဒီ logic တခုကိုသူတို့စဉ်းစားမိတယ်တေချာပြန်စဉ်းစားလိုက်တဲ့အခါကျတော့ဒီ logic ကိုသူတို့အသုံးပြုတာနဲ့ညနှစ်ပေါင်း100လောက်ကြာတယ်ဆိုတော့လူပေါင်းမနှစ်ယောက်တေသွားမလဲဒီ logic မားကြောင်းကိုသူတို့နောက်လူနာနှစ်ပေါင်း100လောက်မှာသူတို့ပြန်ပြီးတိလာတယ်ဆိုတော့တွေ့ရတယ် logic တခုကတနည်းအားမှာတင့်တော်ပြီမြဲနောက်တနည်းအားမှာတင့်တော်ခြင်းမှာတင့်တော်မှာဖြစ်တယ်ပြင်တစ်ပြင်တစ်ဘယင် Louis ကနော် Louis ရဲ့မိဖုရားအဲ Marie Antoinette ကဘာပြောလဲဆိုတော့1700ဆုနှစ်လောက်တုန်းကပြင်တစ်တော်လိုင်းရေးစတယ်ပြင်တစ်တော်လိုင်းရေးမှာလူတွေကလမ်းပေါ်မှာအုပ်အော်နေကြတာအုပ်လိုက်အုပ်ဆုလိုက်အော်နေကြတဲ့အခါကျတော့သူကသူ့ရဲ့အိမ်ပေါ်မြို့သမီးကိုသူမေးလိုက်တယ်နော်မေးလိုက်တဲ့ခါကျဒီလူတွေဘာអော်နေတာလဲလို့မေးလိုက်တဲ့ခါကျတော့သူရဲ့အစီအခံနဲ့ဘာပြောလဲဆိုတော့ဒီလူတွေဗိုက်စာလို့ပေါင်မုတ်စားခြင်းတော့អော်တာပါတဲ့အဲ့ဒါနဲ့ဒီဘယင်မဘာပြောဆိုပေါင်မုတ်မရှိရင်ကိတ်မုတ်စားလိုက်ပေါ့ဒါညအခက်ခဲမှလို့ဒီလူတွေအားလိုက်တာယူလိုက်တာဗျာလို့ပြောလိုက်ပါတယ်နော်စဉ်းစားကြည့်ရင်ဒီ logic တွေကပေါင်မုတ်မရှိရင်ကိတ်မုတ်စားပေါ့ဆိုတာသူ့အနေနဲ့ logic ကြရင်ကြပေမဲ့လို့တကယ်တမ်းကျတော့တခြားနေရာမှာ logic မကြဘူးဆိုတော့တွေ့ရတယ်အဲ့တော့ကျွန်တော်တို့မယူသေးတဲ့အိမ်ထောင်မပြုတ်သေးခင်မှာကျွန်တော်တို့မစမ်းကြည့်ဖို့ကျွန်တော်တို့ကိုတွန်တင်နေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဓမ္မဟောင်းကာလမှာလူတစ်ယောက်အနေနဲ့မိမတစ်ယောက်ယူခြင်းယူမယ်နှစ်ယောက်ယူခြင်းသုံးယောက်ယူခြင်းယူမယ်အဲ့ဒီစနစ်သူတို့ကျင့်သုံးတယ်နောက်တစ်ခုအနေနဲ့သူယူထားတဲ့မိမောက်သူတို့ဥပမာမင်္ဂလာဦးညမှာအိပ်တယ်နောက်တစ်နေ့ကျတော့ဒီအမျိုးသမီးကမိမအပြိုစစ်မဟုတ်ဘူးဆိုတော့သူတည်တယ်ဆိုရင်သူတို့ဖြက်စာပေးပြီးတော့ဖြက်ခွင့်ရှိတယ်အဲအဲ့လောက်ထိအခြေအနေသူတို့မှာရှိတယ်ဆိုတော့ဒီအချောင်းအရာကရှိတဲ့အခါကျတော့မောရှေခက်မှာမောရှေကအဲ့ဒီလိုသူတို့ကိုလက်မထပ်ပဲနဲ့
เล็ดทับพี่รอกวยขึ้นไปไล่ดาวมีไล่ได้ရှင်မှာကိုရောကတင်းတို့စိတ်နှလုံးခိုင်မာတော့ကြောင့်မရနဲ့ကွာရတော့ခွင့်ကိုမောရှိသည်စီကြီးအစာဦး၌ထိုးတော့မဟုတ်ဆိုတဲ့အစကားခရစ်တော်ကပြောလိုက်တယ်တကယ်တော့နင်တို့ကစိတ်ခိုင်မာလို့မောရှိကလှုပ်ပေးလိုက်တာတကယ်တော့အစာဦးမှာဒီလိုအစာဦးဆိုတဲ့နေရာမှာဘာကိုသွားညွှန်းလဲဆိုတော့ဟိုးဖယားသခင်ဖန်ဆင်းတော်မူသောအာဒံနဲ့အေဝါကိုသွားပြီးညွှန်းလိုက်တာဖြစ်တယ်အာဒံနဲ့အေဝါဖယားသခင်ကစဖန်ဆင်းတော်ကနှစ်ဦးပဲဖြစ်တယ်တလင်းတမယားဆိုင်နဲ့ဖယားသခင်ကဖန်ဆင်းလာတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဓမ္မဟောင်းကာလတခုလုံးမှာသူတို့ကျင့်သုံးလာတဲ့အိမ်ထောင်ရေးကိစ္စကိုခရစ်တော်ပေါ်လာပြီးတော့ဓမ္မသစ်ကာလမှာအစင်လာတခုပြောင်းလဲလာပြီးတော့တလင်းတမယာစနစ်ဖြစ်လာတာကျွန်တော်တို့တွေ့ရသလိုရှင်ပေါလုတို့ခက်ကကြတော့ဘယ်လိုထပ်မှန်ပြီးတော့ဖြည့်ဆွတ်တယ်လဲဆိုတော့အာမတရားသောမိထုံပေါ့နော်အာအိမ်ထောင်မှာကြသေးပဲနဲ့ living together နေတာတို့ပြီးတော့အာသမီးစားဖြစ်ပြီးတော့တူတူဖိတာတို့စားတဲ့အရာတွေကိုလုံးဝတမတရားနဲ့မညီညွတ်ကြောင်းခရစ်တော်ပြောခဲ့တဲ့ဒီပညာသစ်ထဲမှာပါဝင်လာတာတွေ့ရတယ်ဆိုတော့ပညာသစ်နဲ့ပညာဟောင်းနဲ့ဘယ်ဟာပိုများလဲပညာအဟောင်းတဲ့ပညာသစ်ကပိုများတယ်ပိုပြီးတော့လေးနဲ့တယ်ဆိုတော့တွေ့ရတယ်အဲ့ဒီတကြောင်ဘုရားသခင်ကအိမ်ထောင်တစ်ခုပြုတ်လိုက်ပြီဆိုရင်ကွဲနေဖို့အလိုတော်မရှိတော့အလိုတော်မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကိုယာတက်ပံပေါင်းသင်းစေတဲ့အကြောင်းသူတို့ဟာနှစ်ဦးမဟုတ်တော့ဘဲတဦးပဲဖြစ်တဲ့အကြောင်းခရစ်တော်ကတည်တည်ချာချာရှင်းပြသွားတာပါတွေ့ရပါတယ်ဆိုတော့ဒီနေရာမှာခရစ်တော်ကမသက်ခိုင်းငါငယ်28ကနေ30နှစ်ကိုကြည့်မယ်ဆိုရင်အမျိုးသမီးတယောက်ကိုကိလေသာစိတ်နဲ့ကြည့်ခြင်းအားဖြင့်တတ်မှတ်ခြင်းအားဖြင့်ပြစ်မှားပြီလို့သူ့မယားကိုပြစ်မှားခြင်းအရာကိုခရစ်တော်ကချဲ့ပြီးပြောလိုက်ပါတယ်ထိုကဲ့သို့ပြုလုပ်တဲ့နေရာမှာတဲ့ခရစ်တော်ကတည်တယောက်ဝတိလင်ကသုံးပြီးတော့သင်မျက်စိဖြင့်ဒီပြစ်မားမယ်ဆိုအဲ့ဒီမျက်စိကိုထုတ်ပစ်လိုက်တာကောင်းတယ်လက်နဲ့မားတယ်ဆိုလက်ကိုဖြတ်လိုက်တာကောင်းတယ်လို့သင်စားပြီးပြောလိုက်တာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီအရာတွေကျွန်တော်ဖြုတ်ပြရလောက်အောင်ဒီအရာကိုမလုပ်ရဘူးလို့ခရစ်တော်ကသွန်သင်သူချင်းဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့အမျိုးသမီးတယောက်ကိုကြည့်ချင်းဆိုတဲ့နေရာမှာဒီကနေ့ကျွန်တော်တို့အတိတ်ပဲဖွင့်တဲ့နေရာမှာအများကြီးတက်ရောက်ပါတယ်ကျွန်တော်တို့ဒီမကောင်းမှုစိတ်ကိုလိန်စိတ်ကိုနှိုးချစေတဲ့ဒီအပြာကားတို့နော်အပြာစာတို့ဓာတ်ပုံမကောင်းတဲ့ဓာတ်ပုံတို့စသဖြင့်နော်ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာကိုနိုးချားစေတဲ့ဒီအရာကိုပြုတ်လောက်အောင်ကျွန်တော်တို့သွေးဆောင်ပေးနေတဲ့အရာတွေကျွန်တော်တို့လုံးဝဖျက်တောက်ရမှာဖြစ်တယ်။ယေရှုနာမှာဖျက်တောက်ရမှာဖြစ်တယ်။နော်ဓမ္မတိကျမ်းထဲမှာစကားများဖြင့်မဆက်ဆံကြနဲ့တဲ့ဒီအရာတွေယွံရှာကြပါလို့ကျွန်တော်တို့ကိုတိုက်တွန်းထားပါတယ်။အဲဒါကြောင့်ကျွန်တော်တို့ကခရစ်တော်သာယူဆောင်ဝတ်ဆောင်ယူတင်ဝတ်ဆောင်မယ်ဆိုရင်ဒီအရာတွေကျွန်တော်တို့အလိုလိုနေရင်နိုင်ပြီးသားဖြစ်လိမ့်မယ်။ဒီအရာတွေကျွန်တော်တို့ထဲမှာရှိနေသေးတယ်ဆိုရင်ခရစ်တော်ကကျွန်တော်တို့ထဲမှာနေရာယူထားခြင်းမရှိဘူးဆိုတာတွေ့ရပါတယ်။ဓမ္မသစ်တစ်ခုလုံးမှာเนาะဒီနေ့ကျတော့လူတယောက်ကအိုင်စတိုင်းစီမှာလာပြီးတော့ခင်ဗျာဓမ္မသစ်ကျမ်းနဲ့ခင်ဗျာကျွန်တော်ကိုလူတယောက်ကမိမနှစ်ယောက်မယူတင်ကြောင်း proof လုပ်ရမလားလို့ပြောတဲ့အခါကျတော့ချက်ချင်းပဲအိုင်စတိုင်းကပါပြောဆိုမာသဲ624ကိုပြလိုက်တယ်။ဘာလို့လဲဆိုလူတယောက်ကတို့တူဦးဒီတခင်အူရဲ့အစီအုံမခံရဘူးလို့ရည်ထားတယ်ဆိုတော့ပြောချင်တာတော့ကျွန်တော်တို့เนาะတမာချမ်းစာထဲမှာကျွန်တော်တို့ကမရနဲ့ရောက်မယူစေချင်ဘူးဆိုတဲ့အရာတွေကျွန်တော်တို့တိအကျစကလုံးလိုက်မရှိပေမဲ့လို့ခရစ်တော်ကဒီအရာကိုမရနဲ့ကွဲတာတို့ဒီအိမ်ထောင်ကြီးဖောက်ပြန်တာတို့မရှိရလေအောင်နဲ့ပြီးတော့ဖယားသခင်ကအစကတည်းကဖန်ဆင်းတော့တလင်တမယားစနစ်နဲ့ဖန်ဆင်းထားတယ်ဆိုတဲ့အရာခရစ်တော်ကတည်တည်ချာချာရှင်းပြသွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ပြီးတော့ခရစ်တော်ကဒီနေရာမှာတန်တန်ရှင်းရှင်းနဲ့အိမ်ထောင်ပြုပြီးတော့ယာတက်ပံထိမ့်သိမ့်ပေါင်းတင်ခြင်းကိစ္စကိုခရစ်တော်ကကျွန်တော်တို့ကိုတွင်တင်တာဖြစ်တယ်။ပြီးတော့ကျွန်တော်တို့ပင်စမပညာဖြစ်တဲ့မိဘကိုယူသည်ဆိုတာပြုလို့ဆိုတဲ့အရာကိုကျွန်တော်တို့လေ့လာမယ်။အဲ့ဒီမှာဤဒီလာလူမျိုးတွေမှာဘာပြဿနာရှိလဲဆိုတော့ဒီမိဘကိုလှုပ်ကျွေးခြင်းတဲ့ပုဂ္ဂိုလ်တွေနေနဲ့လှုပ်ကျွေးတော်လဲပဲတချို့လူတွေကဖယားကိုဗန်းပြပြီးတော့သူတို့မှာရှိတဲ့အရာတွေအကုန်လုံးကိုဖယားเจ้าကိုလူထားပြီးပြီလို့ပြောမယ်ဆိုရင်မိဘအနေနဲ့တောင်းခွင့်မရှိဘူးမရှိတော့ဘူးဆိုတော့သူတို့တီထွင်ထားတဲ့ပညာတစ်ခုရှိတယ်အဲ့ဒါကိုမကုခန်းကြီးခွန်ငယ်30နဲ့7နှစ်မှာဖတ်မယ်ဆိုတော့မောရှေဤပညာကမိဘကိုယူသည်ဆိုတာပြုတ်လို့အကျဉ်သူဒီမိဘကိုနှုတ်ဖြင့်ပြမာဤထ
ทูดูดีอเตตชิงโอคันดีหุลาดีเต็นโนมูกะอเจนดูรีโกมีบะกูเต็นโนต้องย่านายเดมะต้องไงอุษาดีอลูวัตถุดีหุดอโกบันผิดเสหุสูสูอีเดโกบันโซเดอดิเปกะบาเลโซรอตูรุอเนเนมีบะกูมะเป้จินกวามะเป้จินเดคาจารอดีมีบะกูเป้เมอซาဒီပစ္စည်းတွေသူတို့ပဲသုံးမယ်မိဘလားမလုံးဝလားထိလို့မရအောင်ဘာဘာနည်းနဲ့ကာကွယ်ဆိုသူတို့တည်သွားပြီဆိုရင်တည်တန်းစာရေးထားတယ်တည်သွားရင်ဒီပစ္စည်းတွေစီးစိမ်တွေအကုန်လုံးဖရာเจ้าကိုသုံးပါလို့သူတို့ရေးထားတယ်အမိဘကိုသူတို့ရိုတည်ဆိုတာပြုရမယ့်အစားမိဘအပေါ်မှာသူတို့လှုပ်ကြွေးရမယ့်အစားအဲ့ဒီလိုလှုပ်ပြီးတော့မိဘကိုသူတို့လှုပ်မကြွေးတော့အဲ့ဒီစနစ်တွေဖြစ်ပေါ်လာတဲ့အခါကျတော့မောရှိရဲ့ပညာကနော်မိဘကိုနှုတ်ဖြစ်ဖြစ်မရင်တော့အသေးတက်ခံရမယ်လို့ရေးထားပေမဲ့လို့အဲ့ဒီနည်းနဲ့သူတို့ကိုသူတို့နောက်ထပ်ပညာကိုတီထွင်ပြီးတော့ကာကွယ်လိုက်တဲ့အခါကျတော့တကယ့်ဖျားစီရလာတဲ့ပညာထက်သူတို့တီထွင်တဲ့ပညာကပိုပြီးတော့အမြင့်မှာရောက်သွားတယ်ဆိုတော့သူတို့ကသူတို့အဲ့ဒီသူတို့တီထွင်ထားတဲ့အရာနဲ့ကာကွယ်လိုက်တဲ့အခါကျတော့ခရစ်တော်ကဒါကိုမကြိုက်ဘူးဖြစ်တယ်အဲ့ဒါကြောင့်ဒီလိုမိဘကိုယုံကြည်ရမယ်လို့ခရစ်တော်ကတုံ့တင်ပြချင်းဖြစ်တယ်ငါကခွန်ခွန်မှာဘယ်လိုရေးထားဆိုလူတို့စီရင်တော့ပညာတို့ကိုတွင်တင်ရင်းဤဥပရိတော့ပေးလက်ပြဲတယ်ငါ့ကိုအချင်းကြီးကိုကိုွယ်ချာကြီးနော်လူတွေတီထွင်ထားတဲ့အရာတွေနဲ့ပဲငါ့ကိုပြန်ပြီးလာလောက်ပြနေတယ်ဆိုတော့ခရစ်တော်ကမကြိုက်တဲ့အကြောင်းကိုပေါ်ပြတာဖြစ်တယ်ဒီနေရာမှာစဉ်းစားစရာကောင်းတာဒီမိဘကိုယူတည်ဆိုပြုလို့ဆိုတဲ့ညာမိဘရဲ့အချင်းကြီးကယူတည်ရမယ့်အချင်းကြီးမှလည်းရှိချင်မှရှိမယ်မရှိချင်ရင်လည်းမရှိဘူးဒါပေမဲ့ကိုဖက်ကသာဝင်ကတော့မိဘကိုယူတည်ဆိုပြုဖို့ဖြစ်တယ်ဒီကနေ့ကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်စေတရုတ်နိုင်ငံဖြစ်စေမိဘကိုအင်မတန်မှယူတည်ပြီးတော့နေချတဲ့တကြောင်ဒီပုံကိုယ်တွေဟာကောင်းကြီးမင်္ဂလာခံစားရတယ်နော်ပညာတော်ကိုဖတ်မယ်ဆိုရင်တင်းနေတော့တင့်ပီနိုင်အတ္တရှည်မြေအကြောင်းတင်းမိဘကိုယူတည်ဆိုပြုလို့လို့ရထားပါတယ်လောကကြီးမှာအသက်ရှည်စေရဖြစ်တယ်မိဘကိုယူတည်ခြင်းမိဘကိုမြန်မာဗုဒ္ဓဘာသာတွေအနေနဲ့ဆိုတော့မိဘကိုဖခင်နဲ့တကိုင်းတဲ့တောင်ထားတာတွေ့ရတယ်ဆိုတော့ခရိယန်တယောက်အနေနဲ့မိမိရဲ့မိဘကိုမထီနဲ့မပြုရမိမိမိဘကတောက်စားမှုရတတ်ပြီးဖြစ်ပါစေဒါမှမဟုတ်ရင်ယုံကြည်သူမဟုတ်ဘူးပဲဖြစ်ပါစေရောဘယ်လိုအခြေအနေမျိုးမှာပဲရှိရှိမိဘဟာမိဘပဲဖြစ်တယ်ခရစ်တော်ဖခင်ကမိဘကိုယိုတည်ဖို့ရန်တင့်ကိုအလိုတော်ရှိတယ်အကြောင်းမျိုးကြောင့်အိမ်ထောင်ပြုတော်လည်းပဲသာသမီမရှိတဲ့လူရှင်ရှိမယ်ဒါမှမဟုတ်ရင်အလူပြူကြီးနေနေတဲ့လူပြူကြီးနေနေတဲ့လူရှင်ရှိမယ်ဒါပေမဲ့မိဘမရှိဘူးဆိုတော့မလောကမှာမရှိဘူးလူတိုင်းကမိဘရှိတယ်မစုံရတာတမျိုးပေါ့နော်ဆိုတော့လူတိုင်းမှာမိဘရှိတယ်ကိုမိဘကိုယူတည်ဆော့ပြုမယ်မသေးခင်မှာကောင်းကောင်းလုပ်ကြည့်ပြီးတော့စကားတစ်ခုရှိတယ်သေမငုံမနေပါနဲ့ဆိုတာနော်ကျွန်တော်တို့မိဘတွေကသားသမီးတွေကိုမွေးလာတော့ကောင်းကောင်းပြုစုပြီးတော့ကျွန်တော်တို့ကိုကောင်းကောင်းပြုထောင်ပေးခဲ့တယ်ဒါပေမဲ့မိဘသားသမီး9ယောက်ကမိဘနဘာကိုမပြုစုနိုင်မိဘနဘာကသာသမီခုနှစ်ယောက်ကိုပြိုးထောင်ပေးနိုင်တဲ့အခြေအနေမှာရှိတတ်ပါလေအဲဒါကြောင့်ခရိယန်ကောင်းတဲ့ယောက်အနေနဲ့ခရစ်တော်ရဲ့ပညာဖြစ်တဲ့เนาะမိဘကိုယူတည်ဆိုတာပြုဖို့အရန်အရေးကြီးတော့တွေ့ရပါတယ်ဒီနေရာမှာနောက်ထပ်တစ်ခုကျွန်တော်စဉ်းစားမိတာအပါလဲဆိုတော့ကျွန်တော်တို့ကောင်းတာတစ်ခုခုလောက်တာကိုအကြောင်းပြပြီးတော့နာမခံတတ်တဲ့အချင်းလူတွေမှာရှိတတ်တယ်ဟိုအခုခုခုနဥပမာရှိမယ်ဆိုကောဘန်ကိုယ်ပံကိုအကြောင်းပြပြီးတော့မိဘကိုမယူမသေးဒါမှမဟုတ်မိဘကိုမလှုပ်ချွေးတော့ဒီတိုင်းပစ်ထားတာတွေ့ရတယ်တနည်းအားဖြင့်ပြောမယ်ဆိုတချို့လူတွေကကြာဆယ်ဖို့တပုတ်တို့ရတဲ့အလူငွေတွေအကုန်လုံးကိုဆယ်ဖို့တပုတ်မပေးတော့ပဲနဲ့ဆင်းရဲတဲ့လူတွေမိဘမဲ့တွေပြီးတော့တို့ပေးချင်တဲ့ပုံကိုတယောက်ယောက်ကိုတို့ပေးလိုက်တယ်ပြီးတော့တို့စိတ်ထဲမှာတို့ကိုတို့ဆယ်ဖို့တပုတ်ပေးစရာမလိုတော့ဟုတ်ပါဘူးဆိုတော့ဒီဟာအရာတွေအကုန်လုံးငါဆင်းရဲသူဆင်းရဲသားတွေငါဝေမျှတယ်တို့တို့စိတ်ထဲမှာအဲ့တော်မျိုးထင်တတ်တယ်တကယ်တမ်းကျတော့ဆယ်ဖို့တပုတ်ဆိုတာဆယ်ဖို့တပုတ်ကဆယ်ဖို့တပုတ်ပဲဖြစ်တယ်။ကိုပေးခြင်းတပါဆိုဆင်းရဲတဲ့လူတွေတခြားနည်းနဲ့ကျွန်တော်တို့ကုနေရမှာဖြစ်တယ်။အဲ့ဒီအတွက်ကြောင့်တခုဖျားစကားတခုကိုနားမထောင်ဘူးတခုနဲ့ကျွန်တော်တို့ကိုကျွန်တော်တို့ကိုကျွန်တော်တို့ကာကွယ်တတ်တာတွေ့ရတယ်။အဲ့ဒါကြောင့်အဲ့ဒီနည်းဟာကောင်းသောနည်းမဟုတ်ပါဘူးဆိုတာကျွန်တော်တို့လိုပါအဲ့ဒါသိဖို့လိုပါတယ်။ဒါဆိုရင်ကျွန်တော်နောက်ဆုံးဒီအကြောင်းနဲ့ပတ်သက်ပြီးမေးစရာတခုရှိတယ်။လူတွေဒီကနေ့ခရစ်ယာန်တွေမြောက်များစွာပြောသလိုပညာတော်မလိုတော့ဘူးဆိုပါစို့ဒါမှမဟုတ်ပညာတော်မရှိတော့ဘူးဆိုပါစို့ခရစ်တော်ကကျွန်တော်တို့ကိုစားတေခံပြီးသူအကုန်လုံးယူသိယူတင်ဝတ်ဆောင်ပြီးတဲ့အတွက်ကြောင့်ပညာတော်ဆောင်ဖို့မလိုတော့ဘူးဆိုပါစို့ဒါဆိုရင်မိဘကိုယူသိစရာမလိုတော့ဘူးလားကျွန်တော်တို့ကျေးဇူးတော်ကာလမှာရှိနေတယ်လေမိဘကိုမယူသိလည်းရသလားအဲ့လိုကျွန်တော်တို့ပြန်စမ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ကိုပညာတော်ကအမြဲတမ်းကာကွယ်ပေးပြီးတော့ကျွန်တော်တို့ဘဝလုံးချုံအောင်ဖ
พยาธิกิงาไอ้ที่ปีนี้ตัวกูปีท้าเชียนพี่เนี่ยจันโอรุจูยุพุด้วยจันโอรุกูมาไล่นานานเนี่ยอุบลีตะคุกูจันโอรุดังคัดเชนุปีนี่เลยอุบลีมหกูที่อุบลีกูตาเก่าเก่าไล่นานเลยสุจันโอรุมีจีบออกมาเตะชีเมจันโอรุตุ้มยาริแทะก้องซ่าเมสุรพยาธิไอ้ตัวจังที่ปีนี้ตัวกูปีเชียนพี่เนี่ยปีนี้ตัวปีเชียนยี่เอชก็จันโอรุดูข้าปีเชียนมูเบนนายงานมามาปีดูลูทุกูดูข้ายาวสีเมอุบลีพยาธานามิชิบุเนาะชนชั้นชินชิเมดาบิเมยี่เวปีรอลูริวมาไล่นานายเดปีนี้กูเตะเตะเมอุบลีกูเตะเตะเมทุกเดสว่าชิมาบุอะทูดเพนพยาธิเข็มปิวลูเมนายงานโอมาจันโอรุมาไล่นานายเดอุบลีดามามุนปีนี้ตัวพยาธิเข็มจันโอรุกูดูข้าปีสิเชนโลยักดูข้ายาสิเชนโลเบโตอะคามุมาปีบุสุระจันโอรุลงลงยาลายงจีปีรอเล็กขันทาบุรูอัปมาเนาะဒီပညာတွေပေးတယ်ဆိုတာအနှစ်သာရရှိတယ်။မသေ20နှစ်ငယ်36 38မှာအရှင်ဘုရားပညာတိကျမ်းနဲ့အဘယ်ညီတော်ပညာဤသာယူကြီးသည်နည်းဟုမင်းလျှောက်တော့ယေရှုကသင်ဤဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွေးမဲ့ဉာဏ်ရှိသမျှနဲ့ချစ်တော်ဖူသောပညာတိပထမပညာဖြစ်ပြီးကြီးမြတ်သောပညာလည်းဖြစ်တယ်လို့ရေးထားပါတယ်။ကျွန်တော်တို့ဒီ conversation ပေါ့နော်ဒီဒီစကားစမြည်ပြောတဲ့အရာကိုကျွန်တော်ပုံပြင်လေးနေနဲ့ပြန်ကြည့်မယ်ဆိုမသေ19မှာနော်ငယ်16ကနေ20မှာကျွန်တော်တွေ့ရတယ်။တတိလေးဒီယောက်ကခရစ်တော်စီမှာလာပြီးတော့အာမြင့်တော်စရာတဲ့ကောင်းမြတ်တော်စရာတဲ့ကျွန်တော်ထာဝရအသက်ကိုရပ်အပ်တော့အဘေကောင်းမှုကိုပြုရပ်အပ်နေလို့မေးတဲ့အခါကျတော့ခရစ်တော်ကပညာတော်တို့ကိုစောင့်ရှောက်တော်လို့ပြောလိုက်ပါတယ်။အဲ့ခါကျတော့ဒီပုဂ္ဂိုလ်ကဒီမြတ်မစင်းစားစရာရှိတာဒီကနေ့ခက်မှာခရစ်တော်ကသာလူတယောက်ကိုပညာတော်ကိုစောင့်ပါလို့ပြောလိုက်မယ်။ဟာဒီပုဂ္ဂိုလ်ကပညာကိုအားပေးပြီးတော့အာကိုပြီးတော့ကယ်တင်ခြင်းရဖို့ပြောနေပြီလို့ပြောရင်ပြောလိမ့်မယ်ဒါပေမဲ့ခရစ်တော်ပြောခြင်းတဲ့အရာကဒီပြည့်ညတ်တော်ဆိုတဲ့အရာမှာသူ့ရဲ့ဟာဘယ်လိုပြောရမလဲသူ့ရဲ့ဆိုလိုရင်းသူ့ရဲ့အနစ်သာရကိုတီးဖို့ခရစ်တော်ကတွင်တင်ခြင်းနေတာဖြစ်တယ်အဲ့ဒီချိန်မှာเนาะသူ့ရဲ့လက်သေးချက်ချက်တွင်တင်ဖို့အတွက်သူကအဲ့ဒီပုဂ္ဂိုလ်ကဘယ်လိုပြန်မြို့ဆိုတာဒါဆိုဘယ်ပြည့်ညတ်တွေကိုပြောနေရလဲတဲ့ခရစ်တော်ကပြောဆိုလူအသက်ကိုမတက်နဲ့သူ့မရကိုမပြင်းနဲ့မခိုးနဲ့မမှန်သောတည်တည်မခံနဲ့မိဘကိုယူတယ်ဆိုပြုလို့ကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့မြတ်ချစ်လို့လို့ပြောလိုက်တဲ့အခါကျဒီလူကဟာဒါရီကျွန်တော်ငင်းငယ်ကလေးဆောင်လာတာလို့ပြောလိုက်တယ်အဲ့အခါကျဒါဆိုရင်တဲ့နော်ပြောမယ်တဲ့တိတ်ဥစ္စာရှိသမျှကိုလုံးကိုရောင်းပြီးတော့စင်ရသားတွေကိုပေးပါတဲ့ပြီးတော့ငါနောက်ကိုလိုက်ခဲ့ပါလို့ပြောပါတယ်ခရစ်တော်ပြောတဲ့ဒီနောက်ဆုံးတဲ့စကားကနောက်ဆုံးသောစကားကနော်ခုနပထမပြောတဲ့အရာတွေเนี่ยအတူတူပဲဖြစ်ပါတယ်။ဘာမှမမှတော့တူလဲဆိုတော့ပညတ်တော်ကဒီခုနပြောတဲ့6ခုစလုံးကလူလူချင်းချစ်ဖို့ပြောတာဖြစ်တယ်။ဒါပေမဲ့ဒီလူကမလုံရဆိုတဲ့ဟာမလုံယုံနဲ့သူကဒီပညတ်ရဲ့အလိုပညတ်ရဲ့တောင်းဆိုချက်ကိုသူပြည့်စုံနိုင်မယ်လို့သူထင်ခဲ့တာ။တကယ်တော့ပညတ်ရဲ့တောင်းဆိုချက်ကချစ်ဖို့ကိုပြောနေတာဖြစ်တယ်။ပညတ်ကအဲ့ဒီအတွက်တောင်းနေတဲ့ခါကျသူသူ့အနေနဲ့ဖျားတာဒီလူတွေကိုမချစ်ပဲနဲ့သူပြည့်ညတ်တော်ကိုတော့စောင့်နေဒါပေမဲ့လူတွေမချစ်ဘူး။ဒါကိုဘုရားသခင်ကရှိတဲ့ဥစ္စာတွေကိုဆွန့်လွတ်ပြီးတော့ဒီလူတွေကိုပေးပါချေးပါငားပါဒါမှမဟုတ်လူလိုက်ပါပြီးတော့ငားနောက်လိုက်ခဲ့ပါဆိုငားနောက်လိုက်ခဲ့ဆိုတဲ့စကားဖျားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ကိုယ်ဆွမ်းရှိသမျှဉာဏ်ဆွမ်းရှိသမျှနဲ့ချစ်ပါလို့ဆိုလိုခြင်းပဲဖြစ်တယ်။အဲ့ဒီဆိုလိုခြင်းကိုရောက်သွားတဲ့အခါကျတော့ဒီပုဂ္ဂိုလ်ကဒီအရာမလုပ်နိုင်ဘူးဗျ။အဲ့ဒါကပြည့်ညတ်ရဲ့အနစ်ပါတာဖြစ်တယ်အဲ့ဒီတော့ကြောင့်ဒီကနေ့ပြည့်ညတ်တော်လက်ဆောင်းလျှောက်ပါပြည့်ညတ်တော်ဆောင်းလျှောက်ပါလို့ကျွန်တော်တို့အနေနဲ့ခက်ခါတယ်လေလေပြောတဲ့အခါကျတော့အနစ်သာရကပါလဲဆိုတော့ဖယားသခင်ကိုစိတ်နှလုံးအကျွေးမဲ့နဲ့ချစ်ပါလူလူချင်းချစ်ပါလို့ပြောတာဖြစ်တယ်ဒီကနေ့ယုံကြည်သူမြောက်များစွာခရစ်ယာန်မြောက်များစွာလူလူချင်းချစ်မဲ့နေရာမှာလုံးဝ perfect နော်ချွန်းချက်မရှိအားလုံးတည်ကြပါမိဘကိုယုံတည်ရမလားလူအသက်ကိုမတက်ပဲနေရမလားသူ့မယားမပြမပဲနေမခိုးပဲနေရမလားမှုတာမပြောပဲနေရမလားနော်ကိုယ်နဲ့ဆက်ဆိုင်သူကိုအကုန်လုံးသူတို့ရဲ့တက်တာမှာโอเคသဘောတူပါတယ်ဒါပေမဲ့လို့ပထမပညာဖြစ်တဲ့၄ချက်เนาะငါမှတပါးချတော့ဘုရားကိုမကူပဲနဲ့အဲ့ဒါလည်းโอเคတယ်ရုပ်တုစင်တုမကူပဲနဲ့အဲ့ဒါလည်းโอเคတယ်ဘုရားရဲ့နာမတော်ကိုမထီမဲ့မပြုနဲ့အဲ့ဒါလည်းโอเคတယ်ဒါပေမဲ့စတုထပညာမှာเนาะဒီတစ်ခုတော့เนาะအလိုမရှိဘူးဖြစ်တယ်အဲ့ဒါကြောင့်ကိုယ့်ကိုယ်ကိုစင်ချင်ဖို့လိုအပ်ပါလိမ့်မယ်ပညာတော်ရဲ့ဆိုလိုရင်းကချစ်ဖို့ဖြစ်တယ်เนาะဒါဆိုရင်ချစ်လိုက်တာနဲ့ကိုအကုန်လုံးပြီးသွားရောလားဆိုတာနဲ့ချစ်တယ်ဆိုတဲ့နေရာမှာနာခံမှုပါတယ်ဆိုတာเนาะနာခံမှုမရှိတဲ့ချစ်ချင်းကအချင်းကြီးဖြစ်တယ်ဒါမှမဟုတ်နာခံမှုမရှိတဲ့လှုပ်ဆောင်ခြင်းကအချင်းကြီးဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာတော့
คริสต์เราจะนรกโลกนี้เดียวลาราปีนี้เราเพียบผู้ลาราไม่คบปีนี้เราคบปีโตอัศเชงก็มาพยองเลยนี่เด็กแก่รู้ไหมเนาะมันนี่ยันนี่น้ามาพยองเลยนี่เด็กแก่รู้ไหมตู้เย็บปีนี้เราหาเลยมันนี่ยันนี่น้ามาพยองเลยป่ะเนาะก้าวขึ้นบูมาเลยเนาะไอ้ปีนี้เราเสียบากูชิญโยหังก็บริเทมาบริขันสติเงี้ยสักกูมามาตู้เย็บตู้ยิ่งท้าบาร์เลยปีห้าสี่ยันเราเด็กเชิงมาลูรูปีนี้เราอาภิเษกยาสีจันนรุเกิดในเชียงยาราก็เจสุโรอาภิเษกในเชียงยาแต่เป็นเตยาสีเนี่ยก็จะรู้ปีนี้เราอาภิจันนรุเกิดในเตยาสีเชียงขายามาพิเตยี่ที่ดินอาจารย์ขายเส้นเงี้ยเส้นตรงเส้นลีเนี่ยโยมัสเนี่ยเงี้ยเส้นเนี่ยยากุเนี่ยเงี้ยเส้นเนี่ยบิฮาริเส้นเนี่ยเงี้ยเส้นเนี่ยจุ่มมาเนาะจันนรุเย่อัจจ์จันนรุชีดิยุลุเดอตันพยาธิเก่งอ่ะปีนี้เราอาภิจันนรุเปียเตยาสีเนี่ยสุราจุยาเนาะก้องกินยောက်แต่ดูတွေကပညာတော်တိုင်းကျင့်တဲ့လူဖြစ်တယ်လို့ဗျာဒီ20နှစ်အငယ်14မှာရေးထားပါတယ်ဆိုတော့သူရဲ့အောင်မြင်ခြင်းကဒါဆိုရင်ကျွန်တော်တို့ရဲ့ပညာတော်ဆောင်ခြင်းကကဲတင်ခြင်းရဖို့ဆောင်တာလားဆိုတော့မဟုတ်ဘူးเนาะကဲတင်ခြင်းရဖို့ကျွန်တော်တို့ပညာတော်ဆောင်လို့မရဒါပေမဲ့ပညာတော်ဆောင်ခြင်းနဲ့အဲ့ဒီလူကဘုရားကိုချစ်မချစ်ကျွန်တော်အတုအစစ်ခွဲလို့ရအောင်လုပ်ထားပါတယ်ဘောဇံအိုင်တုံးရဲ့ဆက်ငါမှာမိမနဲ့မွေရဲ့အမျိုးကိုရန်ညူဖွဲ့စေတယ်လို့ဗျာဒီပြုထားပါတယ်အဲ့ဒီအကျမ်းချက်ကိုပြန်ဖြည့်မန်ကန်ဖို့အတွက်ဗျာဒီစစ်နေငယ်ဆက်ခွန်မှာမိမကိုအညူထားပြီးတဲ့ရှေးမွေဟောင်းကြီးဟူသောအဲ့ဒီနဂါကြီးမိမကိုအညူထားပြီးတော့တိုက်တိုက်တယ်တဲ့အဲ့ဒီမှာအဲ့ဒီမိမဆိုတဲ့အမျိုးတွေကဘာကိုထူးထူးခြားခြားကင်ထားလဲဆိုတော့ပညာဘုရားသခင်ပညာတော်ကိုကျင့်တယ်တဲ့ယေရှုသက်သေခံတော်မူချက်ကိုဆွဲလန်းတော်သူဖြစ်တယ်လို့အချင်းနဲ့ချင်းနဲ့ပြည့်စုံပါဒီကနေ့ခရစ်တော်ကိုယုံကြည်ပြီးတော့ပညတ်တော်မယုံတဲ့လူတွေများများစွာရှိတယ်ဒါပေမဲ့မန်ကန်သောအတင်းတော်ဟာဆိုရင်ပညတ်တော်ကိုကျင့်ပြီးတော့ခရစ်တော်ကိုလည်းယုံကြည်တဲ့လူတွေဖြစ်ရမယ်လို့ရည်ထားပါတယ်ဗျာဒိ14နှစ်မှာလည်းပညတ်တော်ကိုကျင့်ရတဲ့ယေရှုယုံကြည်ခြင်းကိုဆွဲလန်းတော်သူတို့နဲ့အီနီယာမှာတည်ဆန့်စေအောင်ရှိတယ်လို့ရည်ထားပါတယ်ဆိုတော့ဒီအချက်တွေကိုကြည်ချင်းအားဖြင့်တော့ပညတ်တော်ယေရှုခွဲလို့မရဘူးဆိုတာတွေ့ရပါတယ်ခုနပထမပြောတဲ့အတိုင်းပဲအီလီယာနဲ့မောရှိဆိုတဲ့လိုမျိုး prophet နဲ့ law ဦးပညတ်တော်နဲ့နာဂတိကျမ်းဒီအရာတွေကိုကျွန်တော်တို့ခွဲခြားလို့ရတဲ့အရာတွေမဟုတ်ပါဘူးပညတ်ဟာတကယ်ဆိုရင်ချစ်ချင်းမေတ္တာဖြစ်တယ်အဲ့ဒါကြောင့်လူတယောက်ကပညတ်နဲ့ဂင်းကွာလို့ရတယ်လို့ပြောမယ်ဆိုရင်မေတ္တာနဲ့ဂင်းကွာလို့ရတဲ့လူတွေရှိရလားเนาะလူတွေကမေတ္တာနဲ့ကျွန်တော်တို့ဂင်းကွာလို့မရဘူးဖခင်မေတ္တာနဲ့လူလူချင်းရှေ့ရမေတ္တာနဲ့ဂင်းကွာလို့မရတယ်လို့ဖခင်နဲ့ကျွန်တော်တို့ချေရမယ်ပညာတရားနဲ့လူနဲ့လူကြားထဲမှာရှိရမယ့်ပညာတရားဟာကျွန်တော်တို့နဲ့ကွဲကွာလို့မရပါဘူးလူအနေနဲ့ပညာကိုမဆောင်နိုင်ဘူးလို့ပြောနေပါတယ်ဟုတ်ပါတယ်မှန်ပါတယ်လူအနေနဲ့ပညာတော်ကိုမဆောင်နိုင်ပါဘူးတကယ်တမ်းကျတော့ဟုတ်ပါတယ်ဒါပေမဲ့လို့ဖိလိပ္ပိ4:3မှာငါ့ကိုခွန်အားနဲ့ပြည့်စုံစေတော်မူသောယေရှုခရစ်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါသက်ဆွမ်းနိုင်၏လို့နော်ခရစ်တော်အားဖြင့်ထိုအရာခတ်သိမ်းတို့ကိုကျွန်တော်တို့သက်ဆွမ်းနိုင်တယ်တကယ်လို့မသက်ဆွမ်းနိုင်ဘူးလို့သင်ပြောမယ်ဆိုရင်သင်အနေနဲ့သင်အားတဲ့ခွန်အားကိုအားကိုနေခြင်းဖြစ်တယ်ခရစ်တော်ကတင်သက်ဆွမ်းနိုင်တယ်လို့ပြောနေမှာတော့ကျွန်တော်တို့ကမသက်ဆွမ်းနိုင်ပါဘူးလို့ကျွန်တော်တို့ပြောเสียအကြောင်းမရှိပါဘူးအဲ့ဒီအတွက်ကြောင့်ကယ်တင်ခြင်းတင်ကယ်တင်ခြင်းရခြင်းလဲဆိုရင်ပညတ်တော်ကိုစောင့်ပါလို့ကျွန်တော်အနေနဲ့မပြောခြင်းဘူးဘာဖြစ်လို့ဆိုတော့ဒါမဟုတ်ဘူးပညတ်တော်စောင့်ရှောက်ခြင်းကကယ်တင်ခြင်းရဖို့မဟုတ်ဒါပေမဲ့လို့ကျွန်တော်တို့ခုနအခြေပြုချက်ဖြစ်တဲ့ယောဟန်ခန်းကြီး14ငယ်15မှာငါ့ကိုချစ်ရင်ငါပညတ်တော်ကိုစောင့်ရှောက်ကြလောလို့ရည်ထားပါတယ်အဲ့ဒါကြောင့်ချစ်တာအစစ်လားအတုလားဆိုတာဘာနဲ့ပြန်ဆန်းစစ်ကြမှာဆိုပညတ်တော်တကယ်စောင့်သလားမစောင့်ချင်ဘူးလားဆိုတဲ့အနေနဲ့ဒိုင်းတာပြီးတော့ကျွန်တော်တို့သိရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကြားနာသူအရောက်စီတိုင်းပညတ်တော်ကိုပယ်တဲ့လူမဟုတ်ပဲနဲ့ကယ်တင်ခြင်းရခြင်းเนาะမိမိထဲနဲ့ကယ်တင်ခြင်းစိတ်ချရမှုတကယ်ရှိတယ်ဆိုရင်ပညတ်တော်ကိုကြည်ပြီးတော့ဖရာသခင်ရဲ့ကြီးကျယ်ကြီးဦးနာကိုခံစားပြီးတော့ဒီပညတ်တော်ထဲမှာကျွန်တော်တို့ပညတ်တော်ရဲ့စကားအတိုင်းဖရာသခင်အလိုတော်ဖြစ်တဲ့ပညတ်တော်အတိုင်းကျွန်တော်သက်ရှင်နိုင်ဖို့ဖရာသခင်အရောက်စီတိုင်းကောင်းချီးပေးပါစေ။လာမယ့်တင်ခံစားတော့ဥပုပ်တော်နေ့ဥပုပ်တော်နေ့ကြောင့်ဖြစ်ပါလေ။ကျေးဇူးတင်ပါတယ်။ No ka ba le le to no to la lai bon to le le go ro a lo lai be to noShalom
You know.